ยายเชียงเนี่ยแหละเว้ยยายเชียงนี่หมอบไม่เอาเลยอ่ะตัดเจ็ดชินน่ะตัดเจ็ดชินน่ะตีล่ะฮะไม่หลุดตาเดียวเมียนมาตะมาตอจีบันตะกะสุดแล้วกုံนี่ตึกขาเลยจ้ากုံนี่ดาริมะกะนี่กูงัดนำแม่บาเปียบีอะกูงัดนำแม่เป็ดบีกว่าเอ้อจนเน่ต้วยสิบีพูจนตุ่ยเลยฮะกูมัวเนเน่ยั่วรอกูใส่หมอบาจีแต่อู้เน่แม่เน่นี่เป็ดตัวเลยเอ้อน่ะเมียน่ะหมอกูไม่เล่นน่ะแม่เป็ดตัวบีจ ฮะงาเรมหูมีเล่นน่ะไปเจ็ดตาหูเปียวนี่ล่ะโอ้ล่ะงาเรมหูมีเล่นน่ะไปเจ็ดตาบีจนเราน่ะไปเฮาเด้ฮึเพิ่นน่ะกว่างาก็งามีเลโอ้ฉิดลงอาจิโลตันยินซี้มาอินเวอร์ตันเมียนโนบัวยากองเนี่ยกะม้งเลโอ้ตินซาบีงามีเลเนี่ยนำเอากะม้งโหลุไปตากะม้งเอ้อะกูยักกว่าเดียวหลุเดียวไม่เอากะม้งโหลไม่ขอจ้าเราโหงาม้งงาม้งโหลขอหนีไปตีล่ะหึอ๋ออะพ่อหึไผว่าโหเว้ยกู จ้าเนี่ยอู้ดูเรียบลูบลูต่ายเลยเด้ปะตุเรียตะเนี่ยมาดิติขวาจําไปရှင်ดอตีนอ่ะปฐมาอุซงต่ายน่ะเว้ยเสียอีติมาจิบ่าวเสียอีเด้จิมาติขวามานี่แล้วทุกข์ยอกกว่ามาบินมะมาอีมาเต็มมานี่บินเนี่ยดูเด้เอี้ยอม้าบ่าวเสียอีเด้เสียอีเมียนๆมา
ဒီသက်ခွာပါနဲ့ဒီပြည့်စည်တာမဟုတ်ကျမခြာထဲမှာရှိတဲ့သက်ခွာပါနဲ့အကောင်လုံးကပြည့်စည်သွားတာပါဆရာကြီးရဲ့ဟုတ်ကဲ့လေမသိရင်ဟိုကျောက်ကမြမတိုင်းရင်စင်းတဲ့လူတွေရဲ့ယောဂါဟုတာကုတာဒီသက်ခွာပန်းရဲ့ယောဂါဟုကျုံမှာမကုတတ်ပဲဗျာဟုတ်ပါတယ်ဟုတ်ပါဘူးဆိုမှဗျာမဟုတ်ပါဘူးဆိုတာဟုတ်တယ်လို့ပြောတာဟုတ်တယ်ဆိုတာမဟုတ်ပါဘူးလို့ပြောတာရှင်ဒါဆိုရင်တော့ဟုတ်နေပြီခင်ဗျားစိတ်တယ်မူမမှန်တော့ဘူးကဲကျုပ်စေကောင်းလိုက်ခဲ့ပြီတော့ဟမ်မဟုတ်ပါဘူးကျမစိတ်ပြန်မူမမှန်တယ်မူမမှန်တာဆရာကြီးရဲ့မြေကောင်ကမုန်းပါဖြစ်လို့ဘာဖြစ်ရမှာလဲဆရာကြီးရဲ့ကျမပန်းနေပြစီကုန်တာသူ့ချောက်အန်ဒီဟေးတော်လာနာအိပန်းနော်အေးအဲ့ဟာလေအန်ဒီသားစင်ကာပူကပို့လိုက်တဲ့ပန်းဟုတ်လားအေးမကျွန်တော်တခါမှတော့မတွေ့ဘူးသေးဘူးဒါမှမဟုတ်ကြည့်နေတာဒီကျွန်တော်မြေကောင်မရှိသေးဘူးနော်ညံ့တာလေဟာပန်းလည်းလှပဲလားဘာနဲ့မှမရှိဘူးဟဲ့ဒီသက်ခွာဆိုတာအလှကြီးသက်သက်လေဘယ်မှအနံ့ရှိမှလဲသားရဲ့อ๋ออะไรซะยูยูตะขวายี้วะบ่ดีหรอกตวนตะขวามาละนางยาปู่เลยละซอเฮ้ตวนตะขวาซอบะโลหาမျိုးเลยตวนตะขวาซอละดิอแน่ชื่ออะไรอย่างอสินอะเนี่ยปี่ส่งพลัดปะอะไรเอ้ามาตวนตะขวาโหลมีดาอันดิเยเฮ้ไอ้ตวนตะขวาမျိုးนี่ลูจีนไล่ตาเฮ้ฮ่าจะบาเลยจนตายซี้มาว่าดีพุ่งงงนี่แป้นนี่พ่นหนองအနက်မရှိရဲ့ပန်းကိုအနက်ရှိတော့လုတ်တဲ့နေအများကြီးရှိပါလေ။ဘယ်လိုလုတ်တာလဲရင်းသားပြောပါဦး။အန်ဒီကျွန်တော်မင်းနေပြီလား။တိုင်းဆေးဆရာကြီးဥပန္နကရဲ့မြီးလေအန်ဒီရဲ့။ဟာ။သားကလည်းဥပန္နကဆိုတာလူနာသေးကူတာပဲပန်းနဲ့ဘာဆိုင်လို့လဲ။အန်ဒီကလည်းပန်းမင်းသစ်ဦးသစ်ရွက်တစ်ခေါက်တစ်ပူးတစ်မြက်အဲ့ဒီအကုန်တော့ဆေးပိတ်ဝင်တယ်လေအန်ဒီရဲ့။တိုင်းဆေးမှာအကုန်ပါတာအန်ဒီရဲ့။ဒီပန်းကိုအန်ဒီဘာနဲ့ဖြစ်ရှင်လဲ။ကျင်းနေတဲ့နာကိုလှုပ်လိုက်ခုချင်းချင်းအဲ့နာဖြစ်သွားစီရမယ်ဟဲ့အဒီဘာနဲ့ကြဲစီကေကြိုက်တော့အော်ဒီကလုံးကြိုက်လားဆမ်ဆာရာကြိုက်လားဂျက်ကြိုက်တော့ဘာကြိုက်တယ်အဲ့ယူမွေးအကုန်လုံးလို့ရဝိုင်းစကြိုက်လားအကုန်လုံးလို့ရတယ်အန်ဒီရဲ့ဩအန်ဒီသက်ခွာပန်းလေးမွေးလိုက်ပြီးတော့သားရဲ့အဒီဘာနဲ့ကြဲစီကေနဲ့ကြိုက်လားအေးစီကေနဲ့ကြိုက်ရဲ့ဒီဘက်ကိုစီကေယူမွေးလေးဖြန်းလိုက်စီကေနဲ့ဖြစ်သွားအန်ဒီကစီကေယူမွေးရှိလားအေးရှိတယ်ရှိတယ်ရှိတော့ယူပြီပါလားကျွန်တော်လက်တွေ့ပြมาตาอันเนี่ยดียีมวยนั่นใจเลยเนาะดียีมวยเนี่ยดีบ้านมาผิดตัวเอาจนลุกขึ้นมาบาจิจนดาวิโอสร้างตัดจินน่ะกูเนี่ยสิทธิ์ตุกูรู้เผชาลุกดิอันเนี่ยจนสิทธิ์ตุกูจะสร้างตัดเลยอ่ะถูกดิถูกดิโบดุลงจิอ่ะเนาะโอ้สร้างตัดสร้างตัดเอ้อันนี้ดีบ้านเนี่ยนั่นเนี่ยเฮ้ยไหลจ๋าเฮ้ยอีกเนี่ยอันเนี่ยยกอันนี้อ่ะไอ้นั่นโหลจริงรู้สิมะเน่ไอ้ใต้มะเน่แต่ไอ้ยีมวยนี่เผ่นไปแกเหยล้องจ๋าละไม่รู้ไอ้ตะขอบตวนตะขอบพี่แอนดี้แช่ล่ะพี่แอนดี้ฮ่าจ้ะไอ้จองนี่หมัดทะไล่ป่ะหมัดตันนี่หลุดทะไล่มั้ยนะอีๆเอาละมานานี่เนาะอีๆจี๊ดๆติมาแล้วกูอ๋ออะดอเซ่ตะเป็ดตาจี้เว้ยบาพี่หลุตูเนี่ยจนเลยสตาร์เปียโนอ่ะ2อู้ตะบอดูสร้างตัดจ๋าล่ะหือเหยมวยเผ่นในเคส2อู้ตะบอดูสร้างตัดล่ะตูอ่ะแลคว้นปิโลจนเราอ่ะสร้างตัดไล่ตาอะกูแอ่มาไอ้หลุขึ้นตัวอ่ะอ๋อเฮ้มิสซัมบี้ตั้วตัดไล่ตาดิฮะอะกูอเมเนี่ยกูเต็งกูมีฮะเหยมวยสุดแล้วองค์ษากะဒီသစ်ပင်ကိုဖျားတာမှမဟုတ်ပဲလူဖျားရတဲ့ဥစ္စာလူမဖျားတော့မွေးတယ်သစ်ပင်ဖျားအပင်ပင်အပွင့်နေဖျားတော့ပုံမွေးတာဗောဘိုးရဲ့ပုံမမွေးဘူးပိုးသေးကောင်တာလေအဲ့ဒါဓာတုပစ္စည်းနဲ့လှုပ်ထားတဲ့ဥစ္စာကွာဘာပဲပြောပြောတင်မငါဆင်ကြီးတွေဘာတွေလာပေးမနေနဲ့မင်းလုံလုံငါသိခါကြသွားပြီအဲ့ဒီလူကြောင့်မင်းငါဆုံးမလိမ့်မယ်ဘာခေါက်ရနေဟုတ်ဘိုးရဲ့အားရအားရပိုးကနာပြောတော့ဝိုင်းတိုင်လိုက်ကြတာဆိုဟုတ်တယ်အခုဒေါ်သက်တယောက်ပဲရှိသေးလေနောက်ဘူးသူတိုင်လာသေးတယ်အဲ့တိုင်လာပုံမူတည်ပြီးအားလုံးစုပေါင်းပြီးတော့မှခါတဲ့ကျွန်တော်ဆုံးမဗောဘိုးရဲ့ဟုတ်လားတစ်တော့ပါလားအဆုံးမခံဖို့တော့မှမင်းကငါ့ကိုဈေးစစ်နေသေးတာဟုတ်လားပြောမယ်ပြောမယ်မင်းပေါ်ကြီးကိုသွားပြီးရှီဟောင်းပီဇာတစ်ခုပွားပြတယ်ဆိုဟာပေါ်ကြီးချေအမလေးဆရာကြီးတော့ကဲပါဦးလေနေနေနေဆက်ခိုင်းခေါင်းဝေးရပြေဆုံးခေါင်းဝေးရပြေဆုံးမှာကွာဘာဖြစ်လာလဲပြောစမ်းမသိဘူးပြောစမ်းဟုတ်ကဲ့ဒီလိုဆရာကြီးရဲ့ရှိစားတာကိုပြောက်စီတူတူပါတူတူပါကျတော့ကတော့ဒီပေါ်ကျင်းနေသူကချက်ပဲအဲကိုရစီတဲ့ပန်းညိုဖြစ်ကျင်းနေစီနဲ့ချက်အဲအဲသူစီသူကနေတဲ့ဝတ်လစ်စနဲ့ချက်ပဲအဲဟာဟိကောဘာလဲပိုင်စားရရမြောက်လေဟုတ်တယ်နော်ဒါကြီးကိုတို့အက်ဆစ်ဖွက်သွားရောင်းပြီဟိကောအဖိုးပါလေဗျာကျုပ်ဖိုးပါခင်ဗျရောင်းလို့တငယ်ချင်းတို့တငယ်ချင်းဘာလဲဟိုဘာလဲခုနနဇုံးနစကြားလိုက်ပါလေကိုပြောက်စီမင်းနဲ့ဘာမှမဆိုင်တော့မှာကွာဟုတ်ကဲ့ဟုတ်တော့တော့ဟုတ်ဘူးလေကိုကျွန်တော်အဲ့ဒါလေးကိုဝါနာပါတော့အဲ့ဒါလေးမိဝဲချင်းတော့အေးကိုပြောက်စေးဆိုလေမင်းနဲ့ဘာဆိုင်လဲကိုပြောက်စေးပေါ်လာခုနပေးစားဆိုဒါလားဒါလား
ဒါမင်းနဲ့ဘာမှမဆိုင်ဘူးငါမှလည်းမရှိဘူးကွာဟုတ်ကဲ့တော်တော့ဟောရှိတယ်လေရှိတယ်လေကုနာပြလာလေအဲ့ဒါပေးစာမဟုတ်ဘူးလားမဟုတ်ဘူးဘာပြီလဲဒုက္ခဘယ်တော့ပြောင်းမလို့ဘယ်လိုလုပ်မလဲပေးတာဖတ်လိုက်တော့အကြံဉာဏ်ဉာဏ်ဖြစ်သွားတော့ပေးဖတ်တယ်ပေးပေးတယ်ပေးဖတ်ပါတကယ်တကယ်ဖတ်ချင်တယ်နော်တကယ်ဖတ်ချင်တာရေရေရေကျေးဇူးတင်ပါရှေးစာရကွာဘူးဘူးဒုက္ခလေကွာကွာတိတ်ချောင်းဟုတ်ကဲ့တမူးကြီးဘယ်နားမလဲတောင်းမင်းဘယ်လိုကူနဲ့ထုတ်ရတယ်မှတ်လို့လားသူ့အဖိုးမရဆရာအဖနော်သူငယ်ငယ်လေးကဘိုးစင်ပေါက်ဆက်ထိနေလာတယ်ပေးစာကွာဟာလူတော်ကိုသိမ့်ရတာအဲ့ဒါမှမရှိဘူးပါပါရှေ့ရှေ့တမူးကြီးတဲ့တမူးဖြတ်လို့မရဘူးဟုတ်ကဲ့ဟုတ်ကဲ့တို့တော့တူတူလေးဖတ်မယ်နော်ရှေ့စာရခေါ်ပြောင်းစီဟာမနီဘာမလဲဒီမှာကိုပြောင်းစီမှမဟုတ်တာ तू ကရှေ့စာရကိုအပြောင်းစီတယ်ဒီမှာရက်ရင်းနဲ့ပြောက်တာရက်ပင်းနဲ့ပြောက်တာမဟုတ်ဘူးမနီဘယ်လိုသွားရှိတာလဲအဟုတ်ဟုတ်တက်တက်ဒါရှေးလက်ထက်ကလေးကဟာကတသမိုင်းကြောင့်နားမလည်ဘူးတဲ့မာတာလေမြမသာတမိုင်းကြောင့်နားမလည်ဘူးတာရှေးတော့အဲ့လိုရိုက်ရင်းနဲ့ရပ်ပင်းနဲ့နှစ်ကလာကြတော့နည်းနည်းပေါ်မှာပြောင်းတော့ပေါ့မှားပါဘူးရိုက်ရင်းနဲ့ရပ်ပင်းနဲ့ပြောင်းတတ်မင်းဟုတ်ဟုတ်ကဲ့ဒီစိတ်မပါလဲနေရောအမလို့ဘယ်လိုလုပ်ပါလဲဘွာကရော့စ်ကရော့ပါမယ်နားမလို့ပါလဲကျွန်တော်အရန်လိုချင်နေတော့ဒီတယောက်ထဲပဲပြေးတော့နော်ဒီပြေးလို့မကြည့်စေနဲ့နော်ဟုတ်ပါလေစစ်တုံကဲတော့ဟာတို့တို့ပါဟုတ်ကဲ့ကဲ့မေ့သွားလို့စစ်တုံကဲထုံးအပြည့်ဖုံးရှင်းနံ၃ကချီအဘာကြီးလဲဗျာအဲ့ဒါတိတယ်မသိတိကျွန်တော်တစိမ့်လောက်ရှင်းမင်းကလေတကယ်ကွာကဲဘောကြီးတိကျနားထောင်နော်ဟုတ်ကဲ့ဘာကြီးရတယ်စစ်တော်ကန့်ထုံးအပြည့်ဖုံးအပြည့်ဖုံးဆိုတာစစ်တော်ကဖုံးပြည့်ဟုတ်ကဲ့ကဲကဖုံးပြည့်ဟုတ်ကဲ့ထုံးကဖုံးပြည့်တော့အဲ့စစ်တော်ကန့်ထုံးခုပြည့်ဖုံးနော်ရင်နဲ့တော့ရင်နဲ့တော့ချစ်ဆိုအဲ့ရရင်နိုင်နဲ့ရောလိုက်ခုပြေသုံးခွက်တစ်ခွက်တင်ချစ်လိုက်လို့ပြောတာအဲ့ဒါချင်းသုံးခွက်ရမယ်ဝင်လာလိုက်ကကိုကသုံးခွက်တော့ရမယ်ဆက်ကွင်းရဲ့စေးတန်းပန်းညိုရဲ့ကရင်စီနဲ့ချဲတဲ့ဟာအဲ့ဒါတော့ကျွန်တော်သိပါတယ်အခုနောက်လိုပဲဟောကွင်းရဲ့စေးတန်းပန်းညိုရဲ့ကရင်စီကိုတပုံးစီတပုံးစီပုံပြီးချစ်လိုက်ရင်သုံးခွက်ရမယ်ဟုတ်တယ်မလားအဲ့ဒါအဲ့လိုမဟုတ်တော့ဘူးကွာဒီတော့တော့ကွင်းရဲ့စေးတန်းပန်းညိုရဲ့ရောလိုက်ဟုတ်ကဲ့ဘုံနဲ့ထက်တဘုံနဲ့ထက်အဲ့မှာမင်းတို့တောင်လည်းကော်ဖီခွက်တွေရင်းနှီးချက်ခွက်တွေကုန်ပြီနော်ပြီးရင်ကရင်ရဲ့ရောပြီးချက်လိုက်သုံးခွက်တစ်ခွက်နဲ့ချက်လိုက်တစ်ခွက်ရမယ်အော်အဲ့ဒါပြောတာဒီလေးမျိုးကတစ်ခွက်အဲ့ဟုတ်လားသုံးရသုံးခွက်ချက်ပါထိုးဆေးလေးခွက်အဲ့ဒါပြောတာအဲ့ဒါပဲအဲ့ဒါမှာဆေးလေးခွက်ဖြစ်မှာဆေးလေးခွက်ဖြစ်သွားပြီမိဦးကပြောလို့ဆိုလို့ရှိရင်ဆေးက6ခွက်လောက်ပြီ6ခွက်ဆိုမှာကော်ဖီခွက်တွေလည်းကုန်ပြီဘယ်လောက်တော့ဟုတ်ကဲ့ဟုတ်ကဲ့ဒီလေးခွက်ဟုတ်ပြီညာထိုးဆေးလေးခွက်นี่ไอ้ถั่ววิลลิสลิชูบาดิฮ่าหอกอ่ะกูว่าแล้วอ่ะกูว่าโหตอกซีแล้วหมดกูเนี่ยตัวชูซีฮ่ากูเปี่ยวหมดสู้ไม่ชูมาไม่ตอกลงมาไม่ตอกพี่กูไม่ลุกไปแล้วกูไม่ลุกไปแล้วฉันลงไปแล้วไอ้เส้นวินดาโอ้นี่มาก็รอบมาเนี่ยเนี่ยเส้นวินดาเส้นวินดาไปอ่ะฉันตะเกียงเส้นวินดาไม่เส้นวินดาเดี๋ยวๆမင်းကတခုတော့ရှိရနော်ဒီသူပေးထားတဲ့အတိုင်းမင်းဖြစ်အောင်တော့လုပ်နော်အဲ့ချက်မှမားစေမားလာတဲ့တက်တာတက်မှာဒီမှာအောက်မှာရေးတာမင်းတွေ့ရမလားထိုးဆေးလေးခွက်နေအထွက်တဲ့ဝလစ်စလစ်ချိုးပါလေဆိုတော့မင်းနေအထွက်နေအထွက်မှာချိုးရမှာရဲကိုကလည်းကျွန်တော်ဒီဆေးလေးခွက်ကိုကျွန်တော်ရေချိုးကတော့ဝေချိုးလိုက်ရုံပေါ့ခက်ကောင်ရဲ့နေအထွက်ဆိုတာမင်းကိုနေထီအောင်ချိုးရမှာနေနေထီတဲ့အရာဆိုရေချိုးကနေဘလို့ထီမှာလေဟုတ်ပါဘူးဘလန်တာတို့နေရာမျိုးကွာအဲအင်းရှင်းကုတ်ပြလို့ဟာမျိုးအဲ့လိုမျိုးလို့ပါပြင်းပြင်းမင်းကွာအဲ့လိုမျိုးချိုးရမှာအော်နေထီတဲ့နေရာရေချောက်လို့မရအောင်နော်ပြည့်တော်ကြီးကဝက်လက်ဆက်လက်ဟုတ်ကဲ့ဝက်ဆက်ဝက်လို့မရဘူးမင်းရေချိုးတဲ့အချိန်မှာဝက်ဆက်ဝက်ထိုင်ဝက်ဆက်ဝက်တဲ့နေရာမပြောက်တော့ကျန်တဲ့နေရာအကုန်ပြောက်ကွေ့ပြီးကျန်ခဲ့လိမ့်မယ်ဟောဒါတွေပယ်ပြီးဒါနေရဒါနေထက်ပျောက်သွားပြီအရေးအမှန်မကြောက်တော့ဟဲ့ဒီစိတ်ကျွန်တော်ကိုယ်တိုင်ဖုံးနေတာမိကောင်မိကောင်ဟင်ငါပေါ်မင်းမရင်လိုက်လားတလောက်တန်မိုးကြည့်ရဲ့စင်းကြီးကိုမင်းကငါတို့အလကားပေးရမှာလားမဟုတ်ပါဘူးကွာကျွန်တော်မှမသိတယ်ဘူးလားဟာမလို့ပါလေကျွန်တော်စပို့ပါမယ်ကွာကျေးဇူးတင်ပါတယ်ကွာဟိုကျွန်တော်မေ့သွားလို့ပါဟမ်ဟိုကျွန်တော်ဘယ်လိုကတော့မှလည်းမသိဘူးကိုကိုမင်းအဲ့လိုတိရစမ်းမှာကွာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်ဟိုငါတို့တောက်ထားတဲ့ကော်ဖီတစ်ခုကိုမင်းရှက်လိုက်ဟာအခုကလေဒါလေးနဲ့ပြန်ကြဟေးဟေးဟေးဒီမဒီကော်ဖီတစ်ခွက်ကိုငါ့ကျွေးစင်းနဲ့မှတ်လိုက်ကိုပြောက်ပြီကိုကျွန်တော်ရှက်လိုက်ပြီတော့ကွာအေးကျွန်တော်တော့မယ်အေးတော့တော့ကိုပြောက်ပြီကိုပြောက်ပြီဒီပြောတဲ့ရှင်းစာရကိုပြောက်တဲ့ဆေးနီးပေးစာဆိုတော့ငါမှမရှိပါဘူးကွာဟာဆရာကြီးကလည်းဘာဖြစ်လို့မရှိရမှာလဲဆရာကြီးရဲ့ရှိလို့ပဲဒီမှာကျွန်တော်ပြန်ယူလာတယ်လေဆရာကြီးရဲ့ဒီမှာတေချာကြည့်ပါဦးဒီမှာရှင်းစာရကိုအပြောက်ဆေးတဲ့ဟာမင်းစာဖတ်ရှမ်းသွားတာကိုကွာရှင်းစာလာကိုအပြောက်ဆေးငါဆရာကြီးဆရာရှင်းကစာနဲ့လာတဲ့ကိုမအပြောက်ပြောက်ဖြစ်တဲ့ယောဂါတွေကိုကုတဲ့ဆင်းနီး
ไอ้ดิเปซ่าอ้าไม่ติดอยู่เลยเสี่ยยี่เสี่ยยี่เปซ่าดิมาโหยาโลๆลาโลๆปิดนี่ดาโหเสี่ยยี่เอ้โหดิซีนี่กะโหကိုမအပြောက်ပြောက်ကွက်ကွက်တွေဖြစ်တဲ့လူဆိုလို့ရှိရင်ဒီဆင်းကြီးကိုဖော်ပြီးတော့ချိုးလိုက်တခါတည်းပြောက်တယ်ဟုတ်ကဲ့အဲဘာမှမဖြစ်တဲ့လူသွားချိုးလို့ရှိရင်တော့အခုလိုပဲအဖူးအပိတ်အကွက်ကွက်တွေထလာအဲ့ဒါဆိုရင်တော့သွားပြီမသိဘူးလေဆရာကြီးရေဘုံတော့ကောင်းလဲကျွန်တော်မြောက်ပြီကျွန်တော်ကလည်းဒီဆင်းကြီးတိုင်းဖော်ပြီးတော့ကျွန်တော်ကမနဲ့ဆိုးဆိုးကြီးဘုံလန်တာရှေ့မှာတခါတည်းတုံးလုံးကြီးတခါကျွန်တော်ရေချိုးလာရှက်ကွက်ကလူတွေဝိုင်းတိုင်လာတယ်ကျွန်တော်အချုပ်ထဲမှာတညာအိတ်ခဲ့ရတယ်ဆရာကြီးရေဒါဆိုရင်လေဒီအဖူးအချိတ်တွေဘလို့ကုမလဲဆရာလွယ်ပါတယ်ခေစားမရှိဘူးကျွန်တော်အားဒီဆင်းမီအတိုင်းပြန်ဖော်ပြီးတော့ပြန်ချိုးလိုက်ဒါအဲ့ဒါဆိုရင်ကောက်တော့လေးဟာအဲ့ဒါဆိုရင်သွားပြီဟာကျွန်တော်အချုပ်ထဲမှာတညာထဲအိမ်အောင်မနဲ့ကြည့်ပါလေဟဲ့တော်ဝင်နေတာနေအတော့ပြောနေအေးရကိုဝေးရလေအေးမင်းကတော့ဝင်နေတာပြီးရင်းနေတယ်ဟုတ်ပေါ်ကြီးခင်ဗျာမာတော့ဖြင့်လေအလူနဲ့အကွဲပြက်ခံလိုက်ရရှာပြီငါလည်းပဲတိတ်ခါနေအကြီးကျယ်အကွဲပြက်အကြက်ခဲ့ရပြီပြီကွာမင်းခေါင်းကွဲဖို့ပဲကြံတော့တယ်ခေါ့မင်းဟိုးဟိုးတော့တရားတူသေးရှိတယ်ဆိုတော့ဘာသူမှမရှိတော့ဘာသူမှမရှိဘူးမင်းကိုဆုံးမဖို့ပဲကြံပါဘူးဟိုးရယ်ဘာလို့ခဏနေတရားတော့ပေါ်ရှိမရှိဘူးခေါ့ဟိုးဘာလို့မကြံဘူးမကြံဘူးခေါ့အဖေအဖေဘာလို့မရှိဘူးဟိုးဘာလို့မရှိဘူးအဖေโอ้บ่ได้ว่าได้เว้ยโอ้ฮามูล่ะนี่โอ้โหมูเอ้ยโอ้โหมูเอ้ยตรงมัวล่ะอ้าวโอ้โหตรงมัวล่ะโอ้เฮ้ๆๆไอ้ขาวนะกำมึงไม่เป็นจริงนะแม่เมียมาไต้ยินเสียเสียยี้บันตะกะมูเลยเอ๊ะอมูเปียอมอเปียสินกูเรียกจู่ตอกทาไปดามึงโหไล่ลงมาปี้ลงมาเนี่ยญาติมึงไม่เป็นโหเปียมึงไม่เตียวดามึงเตียวดาโอ้ရှင်းရှင်းမတွေ့ပါလားအဲ့ဒါဆိုတော့မကိုလန်းသွားဖို့ကွာဟောသူမကိုလန်းသွားလို့လားကိုကြီးကရှင်းရှင်းလင်းလင်းမမြင်ရဘူးဆိုအဲ့ဒါဆိုရင်မျက်လုံးအားနှဲနေတယ်ဟောအဲ့ဒါကြောင့်မကိုလန်းသွားမျက်မှန်လုံးလို့ပြောနေတာဟောမောင်တန်တက်ကောင်ရောက်နေတာကိုဟိုဘာဖြစ်စားအလဲတက်တက်ပဲဆိုတော့ကြီးရဲ့အလဲလဲလိုင်းနဲ့ဟိုရှင်းရှင်းဆန္ဒရှိရင်ဖျားလေးပါလေလိုက်ဖို့ပြီးမလားလေဟဲအတော်ပဲဟိုဒေါ်လေးလည်းဖျားမှရတရားချေစရာရှိလို့ဒေါ်လေးလိုက်ခဲ့မယ်နော်ဟာကျွန်တော်အခုမှတတိယလေဒီနေ့ဖျားသွားလို့မဖြစ်ဘူးတင်လေကျွန်တော်ကိစ္စတခုချိန်ထားတာဟာရပါတယ်ရပါတယ်ဟိုတူမလေးကတော့ဖျားသွားခြင်းတယ်လို့ပြောနေတာသူတော့မှပဲရတရားချေခိုင်းလိုက်တော့မယ်ဒေါ်လေးကလိုက်မဲ့တာပြောတာပါလေအိမ်လုံးနေမအားပါဘူးွယ်မိတာဒေါ်လေးမိတာကျွန်တော်ကိစ္စဒီနေ့မပေါ်ရရင်လည်းရတယ်အဲ့ဒါမိတာငါကိုစိတ်နေစိတ်ထားအမျိုးမျိုးပြောင်းတတ်သူချို့မှာဆိုင်ကလော့စေတစားဝင်လာဆွဲကနေဒီမှာဖြစ်ဟာလက်ဆက်တတ်တော့ခုတမျိုးတော်ကြတမျိုးပြောတတ်သူတွေကဆိုင်ကလော့အယူကြီးပဲဟဲ့မင်းအဲ့ဒါရှိမှာဘွာဘာလို့ရှောက်ပြောနေရလဲကျွန်တော်ဘာပြောလို့လဲပြပြကျွန်တော်ဘာသာကျွန်တော်စာဖတ်နေတာပြပြကဲဒီမှာလေဟိုမင်းဒီမှာလေတော့ခေါ်ကွာဒီမှာမောင်သားတက်ခေါ်ရောက်နေတော့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လေအဲ့ဒီမှာတောက်ပါလားကွာပါလိုက်တယ်ဟာဒီပါသေးဦးကျွန်တော်မတောက်တော့ပါဘူးလေဟိုအေးမတောက်ဘူးဆိုဟိုကတောက်လားဒါတောက်ပါဦးလေစိတ်ငြိမ်စေဟာရတယ်နောက်တော့မငြိမ်သွားအောင်လေရပါလေငြိမ်ပြီးတော့ငြိမ်ရှင်းရှင်းနေကောင်းလားလေမကောင်းအဲ့ဒါကြောင့်လို့ခန်းထဲမှာအိတ်တယ်ဘဲမှာသွားချင်လာချင်စိတ်ကိုရှိဟဲ့ခုကကောင်းပြီခုမှချက်ချင်းဘယ်လိုဖြစ်ပြီးနေမကောင်းဖြစ်တော့အဲ့ဒါဆိုင်ကလပ်ယောဂဘောတော်လေးရဲ့ဘယ်ကောင်မင်းဟာတောက်ပါပြောလို့လည်းဖြစ်ပြီตาตาซาปะเนี่ยเปเป้เอ้แม่สาอุบาอยู่พี่รอแม่สาติกันเนี่ยตั้วตั้วผัดดิตั้วก้าวนี่เปเป้ตัดตั้วมาเปเป้โอ้เตดมี่โหอคันเนี่ยตั้วเวซะแลพี่รอม
ောင်သားထက်ကောင်းတဲ့ဖရာဘူးလက်သွားမင်းတော်လေးကိုလည်းရေရဲရဲပါလေးချူပြလိုက်ဟုတ်ပြီလားဖရာလည်းသမီးနေမကောင်းပါဘူးလို့ဆိုအဲ့လားအိမ်တွင်းမောင်ကြီးပဲလုံနေလို့တွေးလေးပြီးနေမကောင်းဖြစ်နေတာသမီးရဲ့အပြင်လေးပါလေးထွက်သွားလိုက်နေကောင်းပါဟုတ်တယ်ရှင်ရဲ့အပြင်ကြလေးလေကောင်းနေတိုင်းရတော့စိတ်တော်ကြည်တော်အောင်ပါမကြည့်ပါဘူးပို့ပြအောင်ဆိုကဲသွားစမ်းပါဝန်စားတော့လဲစမ်းပါသွားဒါကောင်ရှင်ကျမကိုဖျားသွားမယ်ဆိုဘာဖြစ်လို့ဒီကိုခေါ်လာလဲရှင်နဲ့အင်းစီရှင်နဲ့တိုင်နေတာရှိလို့ရှင်ကျမဒီရတာမလုပ်နဲ့ကျမကစကားကိုအတင်ကြီးမခံနိုင်ဘူးလက်ကလည်းပြင်းနေတာဟုတ်အဲ့ဒါမပါဘူးအဲ့ဒါမပါဘူးကိုလက်လည်းမပါဘူးနော်ရှင်နဲ့လက်မပါနဲ့ကိုရှင်ရဲ့ကိုနာမည်ကိုတာထက်ခေါင်လေကိုတာထဲလို့ခေါ်ခေါ်ပါလားဒါမှမဟုတ်လေကိုတက်ခေါင်လို့ခေါ်ပါလားခင်းနဲ့နောက်နဲ့ပြိတ်ပြီးတော့ကိုတာကောင်ကြီးလို့တော့မခေါ်ရနဲ့ရှင်ရဲ့အဲ့လိုခေါ်လိုက်ရင်ဒီကကြက်သိန်းကိုထထသွားလို့ဘုံမခေါ်နိုင်ပါဘူး။တာကောင်ကြီးကတာကောင်ကြီးပဲပေါ့။အဲ့လိုမှမခေါ်စီရင်ဆိုရင်ရှင်ကျမဘာစကားမှလာမပြောနဲ့။အဲ့လိုမလုပ်နဲ့လေ။ရှင်ကြက်တယ်လို့ခေါ်နော်။ရှင်ကြက်တယ်လို့ခေါ်လိုက်ရတယ်။စကားမပြောခင်းနဲ့တော့မနေနဲ့နော်။အော်ရှုပ်ပါလေ။ရှင်ကဘာစကားမှလည်းမပြောချင်ဘူး။စကားပြောလဲအပေါက်လန်းကိုတဲ့မှာမဟုတ်ဘူး။အဲ့တော့ရှင်ကျမကခုချင်းချင်းအိမ်ပြန်ပို့ပေးမယ်ပို့ပေးမယ်ဒါပဲပြော။ဟာမဟုတ်လေဟိုဖျားဖျားသွားမယ်လေ။မသွားချင်ဘူး။ဟိုမဲဆိုပို့ပေး။အိုးကိုရောပို့ပါမယ်ဒါပေမဲ့အခုမပြန်ပါနဲ့ဟုတ်လားညနေတော့ကြမှာပြန်ပေါ့နော်ချစ်ချစ်အဲ့လိုလုပ်ပါနဲ့ရှင်ပြန်ပို့ဆိုပြန်ပို့ပေးပါမယ်မဟုတ်နဲ့မဟုတ်နဲ့ခုကတော့ကောင်းကားကြီးပြန်ဟာကောင်းကားမပြန်ပါနဲ့ရှင်တောင်းပါမှာကောင်းကားပြန်တက်ပါနော်အတက်ချင်ဘူးရှင်ကားစုပ်ပေါ်တဲ့ရှင်ပြောချင်တာလေပြောတော့နားထောင်ကျွန်မစိတ်ဆင်းရဲနေအောင်မသိလားကဲမပြောနဲ့ဆိုတလုံးမှမပြောပါဘူးရှင်ဟာခရီးပြေးတယ်ကွာစိတ်ပြေဖို့အရန်ကောင်းတယ်လူအတင်းမှနှုံးနေဟာအဲ့လိုမပြောပါနဲ့ရှင်ဟာကိုအတင်းလုံးတာမဟုတ်ပါဘူးကွာတင်းလုံးတာမဟုတ်လားကျမဘက်ကစမ်းသားပါပဲရှင်ဘက်ကတဖက်တက်လုံးလားအတင်းလုံးတာပေါ့မဟုတ်ဘူးအဲ့လိုတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရှင်တို့ဒီနေ့ရက်ဆိုင်ကိုတာကောင်းကြီးဆိုင်လေကိုတင်းလုံးလို့ခေါ်နေသိလားကိုတင်းလုံးကိုတင်းလုံးမဲဟိုကျွန်တော်ခေါ်တယ်ဟုတ်လားဟိုဒီကညီမလေးကိုသိတော့သိနေတယ်ဟိုတယောက်တယောက်နဲ့ဆက်ဆံမှုသိတယ်ဟိုမိန်းကလေးတွေအများကြီးနဲ့လေဟိုဆက်ဆံတော့မေ့သွားတယ်ခုနဟိုင်းလာကြောင်းမလေးရှင်းပြသွားခေါ်လို့လေဟာခုနကပဲကိုတင်းလုံးလို့ခေါ်လိုက်တယ်လေကိုတင်းလုံးဆိုတာကျွန်တော်ဗျာကျွန်တော်ကကိုကနေကိုရှုပ်နေရကြတယ်ခမရလာပြီးတော့ထပ်မရှုပ်နဲ့ခမရကိုဘယ်သူမှမခေါ်ဘူးသွားသွားဟာဒါတော့ဗျာခမရတို့နည်းနည်းပြောင်းလင်းပြောင်းစားကြသွားပြီဟမ်ဟမ်ကိုတင်းလုံးဆိုတဲ့နာမည်ကျွန်တော်နားရဆက်ဆက်ကြားလိုက်တယ်ဟောဒီမြန်မာပြည်မှာကိုတင်းလုံးဆိုတာကျွန်တော်တယောက်ပဲရှိတယ်ဘယ်သူမှဒီလိုနာမည်မျိုးမပေးဘူးဗျာခမရတောင်းလင်းပြောင်းစားမလုပ်နဲ့ဟဲ့လူခမရကိုခေါ်တာမဟုတ်ဘူးကြောက်ကိုကိုတင်းလုံးကိုတင်းလုံးလို့ तू ခေါ်တာကိုတင်းလုံးအာအဲ့ဒါလူနာမည်မဟုတ်ဘူးဘာလဲကိုတင်းလုံးလူနာမမဟုတ်ဒီလိုနာမည်မျိုးဘယ်မိပါမှကိုသားသမီးမပေးဘူးဗျခင်ဗျလာပြီးကြောင်းကြောင်းသမ်းမလို့အဲ့တော့သူကပေးနေတယ်ကိုအတင်းလုံးတဲ့သူကကျွန်တော်အတင်းလုံးလို့ဆိုပြောလေကိုတစ်ထားပေါ်ကုန်ပြီဗျာရှုပ်ကုန်ပါပြီဗျာဩဒီလိုလားခန့်ထားသလိုနည်းနည်းသဘောပေါက်သွားပြီသဘောပေါက်သွားဒီမှာခင်ဗျားတော့ချစ်သူနေရောက်ဟုတ်ပါဘူးခင်ဗျားအတင်းလိုက်လုံးတာဆိုချစ်သူတော့မဖြစ်နိုင်ချစ်သူတော့မဖြစ်နိုင်လေအေးလေဘယ်လိုပဲဖြစ်ပေါ့ခင်ဗျားတို့နှစ်ယောက်ဘယ်လိုချင်းနဲ့ဘလိုပုံစံနဲ့ဘာတွေပဲရှင်းနေရှင်းနေကိုကိစ္စကိုရှင်းတဲ့နေရာမှာဘေးပတ်ဝန်းကျင်တော့မထိခိုက်စေအဲ့ဒီကောခင်ဗျားတို့သတိထားလို့လုပ်ရဲဒါလေကျုပ်သွားမယ်သွားခင်ဗျားကိုတင်းလုံးဟောခေါ်ပါလိခေါ်ပါလိခေါ်ပါလိခေါ်ရမဟုတ်ဘူးကျုပ်ကိုခေါ်နေတာကျုပ်ကိုခေါ်နေတာဗျာစိတ်ညစ်မကောင်းတာနော်ဘလို့အားရလာတွေ့လည်းမသိဘူးစိတ်ညစ်တယ်ဟာရှင်းရှင်းရှင်းအဲရှင်းပါရှင်းပါရှင်းပါလာဟောခင်ဗျားကျွန်တော်ရှင်းရအောင်ဟောဟောခင်ဗျားကျွန်တော်ရှင်းရအောင်ဟာရှင်းပါလေခင်ဗျားပါရှင်းပါလေပြောပါဗျာရှင်းရမယ်ရှင်းရတယ်အများကြီးဖြစ်သွားပြီဒီမှာကိုအတင်းလုံးခမရရဲ့ဟဲ့လူမိသားတွေသူတွေကကြောက်ကြပြခမရဘာလို့မလို့ခမရဘာလို့မလို့လဲဟာကြောက်နာမယ်ကကိုတင်းလုံးခမရနာမယ်ကကိုတင်းလုံးဆိုတော့ကခမရနဲ့ကြောက်နေရွှေမျိုးတော်တော်ပါခမရကကြောက်ပါကြီးတော်တော်နေဘာလို့ကြောက်ပါကြီးတော်မယ်ဒီမှာဘာမှမပတ်တဲ့ဘူးကြောက်နာမယ်အတင်းလုံးမဟုတ်ဘူးဗျကြောက်နာမယ်တာကောက်အာမဟုတ်ဘူးတာတက်ကောက်တာတက်ကောက်ပါလေဗျာရှင်ကိုတင်းလုံးတာကောက်တာတက်ကောက်နာမယ်တလုံးမှသူ့ယုံနေမလိုက်ဘူးဟာသုံးပြီရနာဟာမူခင်းနဲ့ကသုံးပြီရဓမြသုံးပြီရဓမြလားမသိဘူးဘာရောမိကွာပျောက်ချက်သားကောင်းလိုက်တာလက်ပြလိုက်ရအောင်မလားလို့လာလို့ရမလဲဗျအဖို့ကမာတာအိမ်နဲ့အိမ်မထွက်ရဘူးဒါမှမဟုတ်ထိုင်နေတာဘာဖြစ်လို့ဘာဖြစ်ရမလဲခင်ဗျားလည်းပါတယ်ဗျာကိုပွားရေးကိစ္စအော်အဲ့ကိစ္စနဲ့မှလာပြီးအဖို့တိုင်တာအဖို့ကမိတ်ထုတ်လိုက်တယ်မင်းအိမ်နဲ့အိမ်ပြလုံးဝမထွက်ရဘူးဆိုတော့ဒီမှာထိုင်နေတာဟုတ်တော့အဲ့ဒါဆိုအတော်ပဲဘာလဲဒါမင်းအပြင်သားကိုလာခေါ်တာဟုတ်ကဲ့နော်မနဲ့စောစောစီစီဘာတွေမဟုတ်တာလို့ခုတိုင်ပင်နေကြရတယ်အဖဟဲ့ဘာမပါဘူးအဖတည့်ရဲ့ဘာလဲဘာတည့်ရဲ့ဗန္တကဟုတ်တယ်လေဗန္တကဆိုလည်းတည့်ရသေးပဲအုံလီကောင်းမှုများအုပ်ထိုင်လေချိုးနေတာ
ပြောလိုက်ခြင်းဦးမယ်ဓမ္မမြန်မာတိုင်းရင်းဆေးလောကမှာဗန္ဓကဆိုတာနာမည်တစ်လုံးနဲ့နေတာကွာမင်းငါ့ကိုနောက်တလူလိုပြောင်းတလူလိုမလုပ်ပါနဲ့ဟုတ်ပါဘူးဟင်းဇမ်းမောင်မင်းကဘာကိစ္စရှိလို့လဲငါဘာကိစ္စရှိလို့လဲဟုတ်ကိစ္စလေဟုတ်တယ်ဟုတ်ကိစ္စပါဟုတ်ဟမ်ဘာရောမှာဟုတ်ကိစ္စဘယ်လိုပါကျွန်တော်ကျောင်းအိမ်ထဲမှာနေတာအခုပြောလို့လေကျောင်းအိမ်ထဲမှာနေအပြင်မသွားဘူးလေအဲ့ဒါ तू ကအပြင်တော့အတင်းလာခေါ်နေတာလာဖြက်စီးတာကျွန်တော်အဖိုးစကားနားထောင်အိမ်ထဲမှာမနေလိန်ပါတယ်မြီ तू ကအပြင်သွားဖို့လာခေါ်တာဖြက်စီးရတာကျွန်တော်ဘယ်မှမသွားဘူးအိမ်ထဲမှာနေတယ်ပြီလေကွာတော်ပြီကွာအိမ်လာခေါ်တာဟုတ်ပါပြီငါနားလည်ပါပြီဒီလောက်ဆို तू လာခေါ်တာနော်ဘယ်သွားဖို့ခေါ်တာတော့ကိုလေငါပါပါကိစ္စလာပြဝဲသွားမှာဟုတ်တယ်ဟုတ်ပြဝဲသွားမှာဘာဘာပြဝဲလဲဘာပြတိုင်းစေးပြောဝဲတိုင်းရင်စေးပြောဝဲပါမော်ဒယ်ကလေးတွေလေကတ်သွားရှောက်တယ်ဒီအဲဇာမောင်တိုင်းရင်စေးနဲ့ဒီမော်ဒယ်ကလေးတွေကဘလို့ပတ်တယ်လို့ဟမ်ဒီတိုင်းရင်စေးကိုကြော်ညာမှာမော်ဒယ်ကလေးတွေကကြော်ညာမှာတိုင်းစေးကြော်ညာပြီဩဒါကြောင့်ဟုတ်ကဲ့မင်းဇာမောင်အဲ့ဒီပြဝဲကိုသွားပြီးမင်းတို့ကတိုင်းရင်စေးကိုလေ့လာပါလားမော်ဒယ်ကလေးကိုသွားကြည့်ပါလားတိုင်းရင်စေးတွေတောက်ပြီးတော့မော်ဒယ်ကလေးကိုကြည့်အမဘာဘာဘာမာဟောလို့မော်ဒယ်ကလေးဘာလို့ကြည့်ရမှာလို့အဖရဲ့မြည်လေစေးပညာလေ့လာမှာလေတိုင်းစေးသွားလေ့လာမှာနေသမားအဲ့ဒီပြောင်းကြတာဘာမှပြလဲစစ်သမိုင်းပြလိုက်မှာဟမ်တိုင်းရင်စေးကစစ်သမိုင်းပြလိုက်ပြအောင် तू ကလွတ်လပ်ရေးတုန်းကတိုက်ပွဲဝင်ထားလို့လားဟမ် तू စကားပြောနေလို့တော့လို့ပါဟိုစစ်သမိုင်းပြတဲ့အရှိကတက်မလို့ခမ်းမှာမပြပါဟုတ်ကဲ့အေးအေးကောင်းနေကောင်းနေအဲတော့မနော်เออเนี่ยๆๆๆๆอันนี้ๆไม่เบ้เชิงจ๋าล่ะมาอ๋อมูมูชมเนี่ยๆมูชมป่ะจ๋ามาๆชมิซ่านี่นะชมิซ่านี่นะเนซ่ามาโอ้ดีซี้ลี่ลี่ล่ะเรอุษาตะนีกุมูชมมาเปลี่ยนล่ะมั้ยสรอกมิ้นสกะใต้มูมาหม่ามูเอาหูเนี่ยดิใต้ซี้ลี่ล่ะเรสรอกดีไอ้เกยกำมาจี้ล่ะลูกไม่อยากอยู่ดิป่ะเอ้ไหนๆชุชุกันตวยจี้ชุลี่ล่ะมาดิแล้วพี่ว่าดีดีข้ามมาเนี่ยแหละเล็ดได้จี้สรอกไอ้เล็ดลงใต้ชะชุเนเนชุชุลี่ล่ะไอ้กาโอเคงาเมยินมวยล่ะเออดิอเมยก็ပြောดิดีค้ํามาก็ตะถะแท้สิแหละเบยก็4เด็ดก็ผิดล่ะฮะนี่ฮะตําบลของตะถะไปสิเมยตะตะเมดีก็หมออเปียนทุบขึ้นลงกะลีกะมาลาลุเตะสรงงาตะบ้อปอกตัวไม่ตั้วหยาบุเปียมะถั่วหยาบุเปียมิ้นโนตะเก้ซี้ปัญญาโกเล่ลาจินเนสรุษิงงาอะกูซี้ตะพงพอเสียสิแหละไอ้นี่มามิ้นโนวายนี่ลงอ้าไปยามดาเบ้ออเดปังเนစိတ်မမထားငယ်ကွယ်ဇာရိဖို့ဒီကိုသူကထောင်းပါမယ်မော်တဲ့ပန်းနဲ့စိတ်မမထားငယ်ကွယ်ဟေးဇာရိဖို့ဒီကိုသူကထောင်းပါမယ်အိုးမော်တဲ့ပန်းနဲ့စိတ်မမထားငယ်ကွယ်ဇာရိကိုဒီကိုမော်ညောင်းတော့ဗောရီမင်း never လာထောင်းပါခင်ဗျာလေဒါလေးထောင်းလာညောင်းနေတယ်အမေဒါရီဆိုမင်းအကြာတော့ညောင်းတာဘောကွာခင်ဗျားတို့ကထူဖို့ထောင်းဖို့တည်းမစေးစားပဲခင်ဗျစေးစားတယ်လားမစားတယ်ဘုလားဘယ်လိုစားရမှာအေးလေခင်ဗျားတို့ကစေးစားပေးနေတာဗျခင်ဗျားဒါရီထူတာထောင်းတော့လေခင်ဗျာဟိုကောင်းတကဇာလိဖို့ဒီလေးထောင်းခိုင်းတာတဲ့ဥစားအခုတိုင်မပြီးသေးဘူးလားဘာရီစကားများနာပြီးတော့မဲပါပြီးတော့မပြီးတော့ဒီပါဒီကထောင်းအောင်လောက်ကျွန်တော်ဇာလိဖို့ဒီတူနဲ့တူပြီးမှာဟာလေအဲ့ဒါလုပ်စားမှာထူပြီးနဲ့ကြေဝါကစားထောင်းတာဟုတ်ပြီအမလေးဟာလေးဟောဟောဟောတောင်းမလေးဟောကွာကွာဘာနော်လေးကြောက်ပါဘာလို့လှုပ်လိုက်တာလဲမလို့တော့ဘူးစော်တီးပါရဲ့စော်တီးဘာစော်တီးညလုံးတီးပါလားအေးပြုတ်စီတော့ပြုတ်စီပြုတ်စီပြုတ်လိုက်ရမှာပြုတ်စီပြုတ်စီလေးပို့လိုက်ပါခက်တာမဟုတ်လေပြုတ်စီလေးပို့လိုက်ပါပူပူလေးနဲ့ကောင်းသွားမှာဘာပူပူလေးနဲ့ကောင်းမှာလဲပျောက်ကအပူမဟုတ်ကွာအေးငါတပည့်ငါမြည်လုံနေပြီဒါလေးတော့နားမလဲဘူးလားမင်းတို့ကောင်းလေးသွားပါအေးဘာမှပြောမနေနဲ့သွားကွာငါငါဆေးစီရငါငါကူပဲဘာမင်းတို့လုပ်စီရချက်သွားလို့ကြည့်သွားမမမပြီးသားရာကျွန်တော်ကိုယ်တိုင်ကျွန်တော်လက်နဲ့တတ်တန်လေးထောင်းလာတာပြီးသားပြီအမုတ်ပြီးသားပြီဟုတ်ရဲ့လာမင်းလက်ကြောတရအောင်မလုပ်ချင်တာနဲ့ပလင်းတွေကထောင်းပြီးသားကြီးထည့်ယူလာတာမဟုတ်လားဟောဘိုးရလေဗျာကျွန်တော်ကိုယ်တိုင်တိတန်ထောင်းလာတာပါမဇာတိဖို့ဒီစစ်စစ်ဆိုဇာတိဖို့ဒီနန်လေးမွေးတာဟာဘိုးဘိုးရလာဘိုးရလာဟုတ်လားဗျာဟုတ်လေအဖိုးမဲတယ်ဟုတ်ဇာလိမူဒီအမောင်ဒီဝင်ကုန်ပြီမျက်စိတော့ပူကုန်ပြီပူတယ်အေးပူတယ်ကွာပူတယ်ကွာပူရဲ့အားကြောင်ပါကွာအားကြောင်အေးအေးဒီလိုလာတော့ကွာအေးအေးလာလာပါအေးအဖိုးဘူးတော့ဘယ်လိုနေလဲကွာအားဟုတ်ရဲ့အေးတော့ရအပူလာပူလာအဲ့ဒါပါရဲ့ပျောက်ရည်လေးပူအားပျောက်ပါမျက်လုံးတော့ပျောက်ရည်တဲ့လို့မျက်လုံးကောင်းကောင်းပူတယ်ဟာပူတယ်ဟာအဖိုးကလည်းအဖိုးပြောတော့ပျောက်ရည်ကအေးဆိုအေး
စားတဲ့မှာတော့အေးတယ်ကွာဓာတ်ကပူတယ်ကွာအသားထီတော့ပူတယ်ကွာအကောင်ဒီမင်းတို့ညောင်ကဝိုင်းပြီးလောက်ကြံတာမဟုတ်လားဟုတ်မဟုတ်ဘူးဟုတ်ဘူးမလို့ချင်ဘူးမလို့ချင်ဘူးသွားမင်းဘာတမိတကားတွေဘာလုံးနေပို့ပြီးတော့ပြင်ထွက်ကြမပြန်တော့မလာတဲ့မင်းတို့မျက်နှာကမကြည့်ချင်ဘူးကိုတယ်လို့ပါတော့ကျုပ်လွတ်လိုက်ရတာနည်းရတိတိရှိသွားပြီနော်ဟိရစီရိုက်မင်းတိတ်လေအကြာကြီးလုံးမိပါရဲ့ကွာမင်းဖို့ဘာတနာကိုကောင်းပါလဲကြာပါဦးဗျာနောက်နေ့စပြန်ပါပါဗျာငါငါရင်မထိုင်လို့ပြောမှမဟုတ်ဘူးခပါလေအပြင်လေးရောက်လို့ဗျာနဲပါပါကောင်းပါလေးပါရှူစားလိုက်ပါကမောက်တာဘူးအဘလိုက်ရောလားဒီပဲမိုက်ပါတွတ်တော်မခံဒဲဟဲ့လူနော်ကောင်းဟုတ်ကဲ့ဟောမြန်ပေးလိုက်ကမုန်းနာဘူးလားဟာကမုန်းနာဘူးလေဟာကမုန်းနာဘူးမမမမဘူးစကျွန်တော်ကမုန်းနာဘူးကျွန်တော်နာဘူးကကမုန်းအစ်စ်နဲ့ထုတ်လုပ်ထားလို့ကမုန်းနာဘူးပါမုန်းနာတဲ့စေးကြောင့်ဘလောက်တီလို့ကြုတ်လာပြောတယ်။အော်ဆရာလေကျွန်တော်ဘိုးစင်ဘုံစင်ခွာလက်ထက်တယ်။ဒီခမုန်းကိုနှာအဖြစ်ထုတ်လို့ထက်တယ်ခမုန်းနှာဘူး။ခမုန်းနှာဘူးဆိုတော့လူတိုင်းသိဒီမှာတိုင်းစင်းသမားတော်ကြီးဥပန္နကောက်ဆိုကြားဘူးလား။အာကြားဘူးတော့ဗောကျွန်တော်တော့မပညာသွားတင်မလို့အလုံးမအားလို့ဆရာ။အဲ့ဒါကြုတ်ဘူး။ခမရ။ဟုတ်လား။ဟာဒီလေးစေးဘူးပဲလို့ရောက်နေ။စေးဘူးမပေါ့သေးပါဘူးဆရာ။အေးခမရအော်ရောင်းနေတာကြည့်ပြီးကြုတ်ကသနာလို့နှမ်းခေါ်လိုက်တာ။ခမရ။နော်ကမုန်းနာဘူးကမုန်းနာဘူးလို့အော်ရောင်းကြတယ်ဘလို့လုတ်ပြီးရောင်းမှာလဲဗျကိုစစ်ရဲ့နာမည်ကိုကနန်နေပြီးရောင်းနေမှာတော့ဒီစေးဘူးဘလို့ရောင်းထွက်တော့မှာစေးဘူးမှာစေးပင်နာမည်မပေးရအောင်ဆိုနားမလဲဘူးလားခင်ဗျာဘောမသိလို့ပါဆရာခင်ဗျာဟိုကြည့်တခြားစေးကြော်ညာလဲကအောင်မြင်တဲ့စေးတွေအိုးအမြင့်သွေးစေးဟာဟုတ်တော့ကိုနာမည်နဲ့ကိုလုတ်တာစေးပင်ရဲ့နာမည်မသုံးဘူးဆရာလဲသူတို့ကတီဗီရဲ့ကြော်ညာလဲအောင်မြင်တာဗောဗျာကျွန်တော်မှမကြည့်ဘူးခင်ဗျာတီဗီကြော်ညာပါလေအာမကူစမ်းမှာနဲ့ကိုကကူစမ်းခင်ဗျာတော့ဘလို့ခေါ်လဲPC PC နာမည်တက်ပြီးအော်ကြည့်ရအဲ့ဒါလာလိုက်တာနာမည် PC ကမုန်းနေတာ PC ပြောင်းပြီးပြောကြည့်ဟောဟုတ်ကဲ့ဟုတ်ကဲ့ PC နာဘူးအာကောင်းလိုက်တယ်နာရဗျာဘာလို့ကောင်းတယ်နာမည်လဲဗျာအဲ့ဒါကောင်းလားစွန့်ချုပ်ခလုံးကိုညင်းညာ PC နာဘူးဒီနာဘူးအောင်မြင်ပါလို့ရှိရင်ဒီတိုင်းပြီလို့ကျွန်တော်နာမည်လည်းသိသွားပြီဗျာ TV နဲ့တော့ကျွန်တော်နာဘူးအဲ PC နာဘူးကောင်းတယ်ဗျာကျေးဇူးတင်နေဆရာကျေးဇူးတင်နေဆရာကျေးဇူးတင်လုံးလုံးနဲ့ဆရာဟာဒီကမုန်းနာဘူးဟုတ်ပါ PC နာဘူးတက်ဆောင်ပေးခဲ့ကျေးဇူးပါ PC နာဘူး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 ခပေဟမ်ရှင်းမကျတဲ့ကိစ္စကိုရှင်းကြရှိတယ်အခပေရှင်းပေးဘာလဲလက်သမီးရဲ့ခပေရှင်းလို့ရတဲ့ကိစ္စကိုရှင်းပေးပါတော့ကဲပြောပါလိမ့်မယ်အဲ့တောင်အောင်ဆိုတဲ့လူမျိုးအဖေတို့တမီးနဲ့တကူတူတူသုံးလောက်ခိုင်းနေရလေဒီရဲ့ဗါလေဒီရဲ့ခရဘာတက်ခတ်မလားတမီးကလည်းကောင်းကောင်းထက်နေပါမယ်ပေါ့ဟောဒါလားအဲ့လိုစစရရလိုက်ဖို့ပြီးတော့အဲ့ဒီမတက်တာတက်တာပါလိမ့်မယ်အာကြီးကြီးမတက်တာလည်းဒီရုံးကတော့ပို့တိုးသေးတယ်လူကမတွေ့လိုက်နဲ့တွေ့လိုက်တာလည်းထိကောင်းကြီးဘာလုပ်လို့လို့ရှင်းတဲ့တဲ့ပြောလို့ပြောနေအောက်လည်းဖြစ်သိလို့လားဟောဒါများတမီးရဲ့အဲ့ဒါလူငယ်တို့ရဲ့တဘာဝကြီးဒီလောက်တော့ရှိမှာဟောကွမင်းစကားလေတမီးမမပါမယ်သူကတော့ငွေပြောနေသေးတယ်ကဲတမီးရှင်းရှင်းတမီးကိုကလေးရှင်းရှင်းပဲပြောမယ်တမီးနဲ့မောင်ကထက်ခေါင်းလို့လက်ထပ်ဖို့ကိစ္စဒီလိုဒီအားလုံးရှင်းရှင်းပြကြအဲ့လိုမျိုးနဲ့တမီးကိုပေးစားမလို့ဟာလားအာဖြစ်မဖြစ်တမီးတို့လုံးဝမယူနိုင်ဘူးဟောတမီးရဲ့ဒီလိုလူကြီးကြီးအားလုံးလက်ထပ်ဖို့ကိစ္စတမီးကတမီးတို့ဘောအမီးတော့ဘူးလားမရှိတော့တဲ့လူတယောက်ရဲ့တိပြတ်သွားအောင်မလုပ်ချင်တာဟုတ်တယ်တမီးရဲ့မိမတကယ်ပုံရအများကြီးရှိတယ်ဒီပြချိန်တန်းဒီပွင့်ချိန်တန်းပွင်းနဲ့တကောမလွှားရထားမတင်းနဲ့မောင်တစ်ချိန်ပြီးရှိနေကြစားယောက်ျားသားမရှိမတင်းတဲ့တဲ့ဟုတ်ပါတယ်ဟုတ်ပါတယ်ဒါကြောင့်မလို့ဒေါ်လေးကပွင့်ချိန်ကြီးမတင်းမတဲဖြစ်နေတာဒီတာလေမာတာကြောင့်လို့ရှိရဲ့ကွာဘာဖြစ်လာတော့ညီမလေးခေပေပေါ့အဲ့တန်းကောင်ဆိုတဲ့လူနဲ့ညီမလေးကိုပေးစားမှုတယ်လေအဲ့လူတော့ကြည့်လို့မရအဲ့လူပဲရှိရ
ဒါကတော့ညီမလေးရဲ့အချိန်တိုင်းရွယ်ရောက်လို့အင်အောင်ပြုကြတယ်ဆိုတာ instant လို့ခေါ်တဲ့ visa စိတ် visa စိတ်မပြောနဲ့ခွေးသွားစိတ်လောက်တော့မတန်ဖို့မထားနိုင်ဘူးညီမလေးတို့လုံးချစ်တာအညီမလေးပဲပဲကြည့်တော့မှန်တာပေါ့ပိုကောင်တာကောင်ကြီးပဲပဲမှာကြတော့သူ့ရဲ့ visa စိတ် instant ကိုနှစ်ခုခံရတော့ဆရာကြီး fry ရဲ့အဆိုအရလူတစ်ယောက်မှာစိတ်ထွက်ပေါက်ဆိုတာရှိတင်တယ်စိတ်တပောင်မရှိဘူးဆိုရင်အဲ့လူကဒီနေ့နေ့မှာပောက်ကွဲသွားလိမ့်မယ်။အဲ့ဒီနေ့မှာပောက်ကွဲမှာမဟုတ်အခုကိုပောက်ကွဲနေပြီ။အခုကိုပောက်ကွဲနေပြီ။အေးဟုတ်ပြီ။အဲ့ဒါဒီဒီကောင်မပောက်ကွဲသွားအောင်ညီမလေးကထိန်းလိုက်မယ်။ထိန်းတဲ့နေရာမှာ suggestion လို့ခေါ်တဲ့ဒီနေ့တော့တွန်းရမယ်။ suggestion က2မျိုးရှိတယ်။ auto suggestion ရဲ့ actual suggestion ရှိတယ်။ပါတော့ညီလေးသိပါလေ။လက်မှတ်ထိုးရစား။တော်ပါတော့ကိုညိုကြီးရဲ့ဘာလို့ရှောက်ပြန်နေလဲမသိဘူး။ကိုညိုကြီးလက်ဆက်ပြောတော့ညီမလေးဘာဆက်နားမထောင်ကျင်တော့ဘူး။ကိုညိုကြီးကယူပြီးရှောက်ပြောတာရေးပြီးညီမလေးယူသွားလိမ့်မယ်သိလား။အော်။အော်ငါ့ညီမလေးတော့ဆက်ချက်ချင်းတန်းနေမခနိုင်တော့ပါလား။တာကောင်တာကောင်မင်းတော်လေးဒီနေ့ကစတာပြီးတော့ဆက်ချက်မရှင်းတော့ဘူးဟေး။ဘာလို့ရှိပါလဲခင်ဗျာ။ Run the plane ပြပါ။ရက်တော့မရက်တော့မဟုတ်ဘူးစမ်းတယ်စမ်းတယ်စမ်းတယ်လေဆေးကန်းလေးပဲသွားလိွာဒီမှာရက်ရက်ဆိုင်ကြီးပါအခုကအရက်တော့ပြီးစမ်းတယ်ရက်တော့စမ်းတယ်ရက်တော့ဘာလို့စမ်းတာမလို့မင်းကွာရောက်ငါလည်းမတော့တတ်ဘူးရောက်မင်းလည်းတော့ဘူးတော့မဟုတ်ဘူးတော့ကြောင့်မင်းဘူးဒီပြဿနာတက်မှာနော်ကျွန်တော်ဘူးဒီကျွန်တော်ကျေးဇူးတော်အောင်တင်အောင်ပါမမုံအရက်တော့တယ်လို့မင်းကိုကျေးဇူးတင်တဲ့ပုံမှာတခါမလုပ်ဘူးမင်းပုတ်ခတ်ဆောင်ပြောတယ်ဩခမကြီးမဲတက်ကြာကြီးလဲဒါပါလေတိလာစက်ကူစက်ကူတို့ခင်ဗျားပြောပါလားအားကြာထဲမှာပါပါတယ်ဒီနေ့မင်းရမထုတ်လာတာအဲ့ဒါဟိုဒီနေရာမှာကျွန်တော်အခုပေါ်ဆက်လိုက်တယ်မမူးတဲ့ဆေးပလင်းထည့်ပြီးတော့အဲ့လိုပိတ်လိုက်ပိတ်ပြီးတော့အဲ့လိုထုတ်လိုက်အဲ့ဆေးကိုအဲ့လိုပလင်းနဲ့ထည့်ပြီးတောင်းမမူးကျွန်တော်ဘုရားနောက်ဆုံးပေါ်ဆက်လိုက်ဘူးရဲ့စီးစီးဝါငါကဘာမှတခါမကြဘူးမင်းဟာဟုတ်ပါမှာကွာကိုရီလိုခက်ပါပြောလိုက်ဟိုဟိုဖြစ်ပါမလားလို့ပြောဟာခင်ဗျာကျွန်တော်အဖွဲ့ကုန်းတစ်ခါဆော်ကားလိုက်တာပဲဗျာသူကဥပန်နကဆိုတဲ့စေးစီယာကြီးရဲ့တပည့်တယောက်ကဒီလိုစကားမျိုးပြောလဲဆိုတာအဖိုးကြီးကဘယ်လိုခံစားမစမ်းနေကြလဲအမှုကလည်းတော့ကြီးသွားတာကွာဟာခင်ဗျာနော်ကျောင်းအဖိုးရဲ့ပညာရေးအယုံကြည်မရှိဘူးဆိုတော့လားမဟုတ်ဘူးရှိပါတယ်ရှားတယ်ကျွန်တော်အဖိုးနဲ့တိုင်ပဲအဖိုးအဲ့လိုပဲပြောတယ်အဖိုးနဲ့တိုင်ပဲမှန်တော့မှန်တော့ဝါရှိတယ်ရှိတယ်ရှိတယ်ငါယုံနေမလားယုံနေယုံနေတာရောက်ဟောအောင်မလားလာတကယ်မူလာမူလာဆိုတာညာတိပါပါဗျာကျွန်တော်အဖိုးရဲ့စိတ်ဆော့နေတော့ထက်တာလားညောဘလို့ရဘလို့ဦးဒီအင်းသာတောက်ပါခင်ဗျာဗျာပြောမယ်မလျှောက်နဲ့လေဗျာခင်ဗျာလေမင်းရပြောမယ်တော့ငါလည်းပြောမယ်သွားတော့ဘောကခင်ဗျာပြောမယ်လဲရမှာခင်ဗျာအဲ့လိုမလျှောက်ဒီပဲလေလို့လို့ဒီပဲအဲ့အဲ့အဲ့ခင်ဗျာရှင်ပြောနေနေဒီလိုကိုရင်းလို့ဟမ်ခင်ဗျာနော်ပြောမယ်မလျှောက်နဲ့လို့ပြောနေတာဘလိုပြင်တာလဲဗျာဟာမင်းလည်းပြောမယ်သွားတယ်မင်းတော့ငါလည်းပြောမယ်ရင်ဖြစ်နေတာဟုတ်လေဗျာခင်ဗျာအဲ့လိုလဲလိုက်လေဟုတ်တယ်လေဟမ်တက်သွားရတာတယ်ပါတော့ဟဲ့ဟဲ့ဒါဒီပင်နဲ့မှတ်မိနေတို့ဒီနားမှာပဲရှိနေဘယ်မှာလဲမရောက်ဟမ်ဟမ်ဒီနားမှာရှိနားဟေးဗျာဘာပြောပြောဗျာအဖိုးစီကတော်တော်စွန်းနေဗျာနော်ဟင်ဘယ်လောက်မူးယူနေတော့မင်းဖိုးစီကစွန်းနေဟာစွန်းနေလေဗျာဟိုမူးရဲ့ဆိုပေမဲ့အဖိုးရဲ့ဆေးကခြေောက်နဲ့ခေါင်းဝဲမူးတာအလဲပိုင်းမမူးလဲဝမ်းမူလဲဝမ်းမူလေချီရောနဲ့ခေါင်းမမူတာဟဲ့မလားအဖိုးစီစွမ်းတာဟာတော့လေလက်ချီတော့မူနေပြီလမ်းမလျှောက်နိုင်ဘူးဘယ်မှာလျှောက်လို့မကြွရောမရောမူတယ်ကွာမရကြွကြည့်ဟဲ့မရတော့ကိုထင်းလားကြွဟဲ့လဲလေခေါင်းလဲတဲရောမရတော့မင်းတို့ကောင်းရချီတော့တဲရုံမယ်။ဟဲ့ကိုရီလာ။ရန်လောက်ကထောင်းတာပဲကွာ။ရန်လောက်ထောင်းလာမယ်။ဟာ။ဟာ။ကျွန်တော်အဖိုးစီကတကယ်စွမ်းနေပြီဗျာ။ဟုတ်လား။ကိုရီလာ။ဟုတ်တယ်။ခင်ဗျာ
အလဲပိုင်းမမူဟာဟာအလဲပိုင်းမမူဟာကာတဲစီတဲစီလာရဲ့တဲကစီတဲစီအကြီးရဲ့အေးအေးဟောရာကာအလာမတည်ဘူးစင်မလို့လေကာအလာရေးမတည်ဘူးလားကျမထောင်ကြမခံနိုင်ဘူးထောင်ကြရရေးမကြည့်ဘူးကာလာလို့မေးတာအရှင်ကမိုးနေတာလေဟဲ့ဟုတ်ပါဘူး။ဟုတ်။ကောင်းအောင်သိချင်တော့ဒါတက်စီမဟုတ်ဘူး။ခေရမပြောပါဘူး။တို့လည်းကြီးမများတဲ့ပါဘူး။ဒါလားဘယ်လောက်ပေးရမလဲပြော။ဒုက္ခပါပဲ။ဘလို့လူလဲဒီမှာမျက်နှာကိုသိချင်အောင်။ကျမမင်းကလေးဟောက်ကြလေးမဟုတ်ဘူး။ဟုတ်ပါပြီ။မင်းကလေးလည်းပါဖြစ်လေ။ဘယ်လောက်ပေးရမလဲ။မမမမ။ဟင်။ကောင်းမရဲပါလားတော့တော့တော့။ Okay okay ။သွားတော့လဲသွားမယ်လေလာ။အဲ့လောက်ကသိချင်မရှိငွေကြီးရဲ့။ချောတငယ်ချင်းခေါ်မှာမအောင်ရှိແມ່ໄທລະອ້າວຈີ້ວ່າເພຍາມແຕກດີຫາມມູບໍ່ຮູ້ວ່າໂຕນີ້ບໍ່ໄປໄດ້ເຮົາກໍນີ້ເຮົາກໍນີ້ເຮ້ຫ້າຖ້າຖ້າເບຍອນອູດາເບເດອູດາເບນີ້ຫັ້ນເບນີ້ຫ້າບໍ່ເດမင်းရဲ့တူဒီတော့အဖိုးဆေးဆရာကြီးဗန္ဓကအင်ကိုမင်းပြန်ရောက်နေတာအင်းပြန်ရောက်လားဘလိုလိုရောက်လာမှာမသိဘူးဘယ်သိမလဲဒီလောက်ကြီးနေကင်းကြောင်တောင်ကွာလူမှမသိသူမှမသိမူးရတယ်လို့ဟမ်မင်းတို့ရက်ွက်ကကောင်းလို့လာပေါ့လို့ပြန်ရောက်တာရမ်းပါလေနှစ်ကောင်စလုံးကားကြိတ်ပြီးသေသွားအေးတာကွာဟုတ်တယ်အရေးသောက်တာပဲဟမ်အရေးသောက်ပြီးမူးရတာဟမ်ဟုတ်တယ်အရင်တော့ပြီးမူပါလားတလောက်ထိတော့ပါလားလူမှမသိသူမှမသိဖြစ်အောင်အဖိုးအဲ့လိုမပြောနဲ့အခုအရင်တော့တာဖိုးဖို့ကြောက်ဟမ်ငါလည်းပါဆိုင်ဖိုးဖို့သိက္ခာကြာမှာဆိုဖိုးဖို့သိက္ခာမကြောက်ကျွန်တော်အရင်တော့ပြေးတာအမကွာဘာမှလည်းမဆိုင်မနဲ့မိဟာကဟဲကငါခုံသိက္ခာတက်ဖို့အတွက်ပဲမိဟာအရင်တော့ပြေးရသေးတယ်ဟုတ်တယ်လေဖွဲ့အဖိုးကိုဒီနေ့ကပေါ်တယ်ကိုအရင်မမူတဲ့စေးဆိုတာအဲ့ဒါကိုโอ้จนเนี่ยดูเนี่ยเอ้ยเอาอ่ะไอ้ฮะโอเคเมียมันงาทอดกันนะเออจนดูเนี่ยอะเย่ปลิ้นเนี่ยแท้พี่ซ้ําตอกจิซ้ําตอกจิแล้วบดีซี้จ้ะတော့อโพกูเนี่ยตอกลูกเบยอ่ะมะแลตอจาโหซี้ซีไอ้อุบันกะอะเย่ตะมาอีวายอยู่มาวะไอ้จ้ะอโพกงเล็กก็จ่มาซุรุตะเกมูลามูลาตีจินโนปลิ้นเนี่ยพี่ตอกดาตะเกมูเนี่ยอโพเสียอินမင်းသားမောင်မင်းကတော့တလောက်တိရောက်ပြီးတော့စမ်းတမ်းနေရအောင်ငါဘယ်တော့မှအရက်မမူတဲ့စေပေါ်လို့တော့ကွာပေါ်တယ်လေအဖိုးလူကြီးတွေတော့မလိမ်နဲ့တော့အမဟောစာကတ္တလေးကိုမမူတဲ့စေဆိုပြီးတော့လင်းနေပါလေပေါ်တော့ကွာအဲ့ဒါခေါင်းမူးပြောက်စေခေါင်းမမူတဲ့စေအရက်မမူတဲ့စေမဟုတ်ဘူးကွာအတော်ပဲကျွန်တော်စက်တိုက်တယ်ရောဘူးခေါင်းလည်းကိုက်ဟဲ့မတိုက်ဘူးသေလိုက်ပါလားသေလိုက်ပါလားဟမ်မင်းတို့လက်ထက်ကြတော့မှာကွာမြန်မာတိုင်းရေးဆေးဆရာကြီးဗန္ဓကဆိုတာနာမည်ပြရတော့မယ်နာမည်ပြရတော့မယ်သိလားကျွန်တော်ကြောင့်မဟုတ်ဘူးကျွန်တော်တယောက်တည်းကြောင့်မဟုတ်ဘူးဘယ်သူဖြစ်သူ့ကြောင့်လဲပါတယ်သူတင်းတော့တင်းတော့ထဲထားဟာဆက်တော့ဟာဆက်တော့ကံငါလို့ရလားဟမ်ကံငါလို့ရပြန်မယ်အတကူရဲ့ငါအိမ်ပြောင်းမင်းဟောငါလဲမယ်မင်းမှာနေမယ်ငါရဲ့သားကပြဿနာတယ်မင်းမမင်းဖိုးရဲ့ပြဿနာမင်းဖို့ခေါက်လာလိုက်အေးခေါက်လာခေါက်တာခေါက်ခေါက်တော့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 ဓမြဓမြလားဘာဓမြလဲဟာဘယ်ဓမြလဲဒီတော့မယ်အခုဒီကအေးရောက်တယ်အေးရောက်တယ်လေဘယ်เบยโอ้ยยอกามังบรูเอ็นจูยอกอ๋อกามังไงเอ็นจูยอกนะครับซ้อมบ่กูยากามังไงเอ็นจูยอกเอ๊ะมันตะตะงางาเปียนไปโมเล็ดฉุเลยงาไงเปียนไปเปียนเบยมาไม่เปียนเบยมาเลยเปียนเสียไม่รู้ตัดตาบ่าวตัดตาเปียนมาจนบ่าเปียนมาหลุดไหลโหมเลยฮะเบยมาไม่เปียนเนี่ยเปียนเสียไม่รู้หรอกงาบอกนะมาล่ะฮะเดี๋ยวมามินุดีปยัตนาผิดแท้กูอ่ะเมนเอ็งก็หนีไปတော့ไอ้ยาเล็กดิยออวยซ่าดิยออกုံลาป่อทาบิบิไม่เปลี่ยนเสียไม่รู้เอ้ยมีอ่ะงาตะเป๋ดิวะดิซี้ปัญญาริเนี่ยปัดตะปิ๊ดเตเตชาๆกากานานๆตัดออกตีนพี่တော့มามีเอ็งโกเปลี่ยนป่อบาลุไม่มีบ่ได้ละป่าตัวได้ไม่เปลี่ยนกูจ้าล่ะฮ่าๆงาบ่เปลี่ยนบิไอ้กอ
ငါဘောတဲ့ကောင်ပဲပေါ့ကြီးရယ်ကောင်းတယ်လေကိုကအရင်ကကြောက်ကြောက်လေကိုကနှစ်ယောက်ပြီးသွားတယ်ပေါ်ရတာဟောနှစ်ယောက်ကအပေါ်ရတယ်ဆိုပြီးတော့ကိုရောကာရလုတ်ဖို့တော့မကြိုးစားနဲ့နော်မင်းတို့နှစ်ယောက်စလုံးကငါတခုပြောတာမှသေးသေးချာချာမှတ်တာဟုတ်ကဲ့ပြောပါဒီကနေ့ကစပြီးမင်းတို့နှစ်ယောက်စလုံးအိမ်တဲကအိမ်ပြင်ကိုမထွက်ရဘူးဒါပဲညီမလေးညီမလေးကိုအခုတလောကြည့်ရတာတမျိုးကြီးပဲညီမလေးရဲ့စိတ်ထဲမှာတခုဖြစ်နေစိတ်ညစ်နေတာလားစိတ်ကောက်နေတာလားပြောစိတ်လည်းညစ်တယ်စိတ်လည်းကောက်တယ်စိတ်လည်းရှုပ်တယ်ဟာရှုပ်တာတခုတော့ပူလာပြီဘာဖြစ်လို့တုံးတကယ်ပဲမချင်မနေတဲ့တည်းနဲ့ပေါင်းမှာဒုက္ခဆိုတာသိမှန်တာပဲကွာအော်မှန်ရမယ်လေမှန်ကိုမှန်ရမယ်အဲ့တော့ psychology ကွဲခြားစိတ်ပြလိုက်မယ်ဆိုရင် emotion ဆိုတဲ့စိတ်လူရှာမှုတွေဖြစ်ပေါ်နေတဲ့ဒေါသစိတ်တွေအလိုမကျတဲ့စိတ်တွေပေါင်းပြီးတော့ညီမလေးခံစားနေရတယ်ဟုတ်တယ်မလားပြဿနာပဲအပြဿနာပေါ့အဲ့တာဟာပြဿနာပေါ့ဒါပေမဲ့အဲ့ဒီပြဿနာကိုဖြေရှင်းလို့ရပါလေချစ်ချင်းမုန်းခြင်းဆိုတဲ့စိတ်တရားလူတယောက်ပေါ်မှာဖြစ်ပေါ်လာပြီဆိုရင် emotion ဆိုတဲ့စိတ်လှုပ်ရှားမှုတွေဖြစ်ပေါ်လာတာအဲ့ဒီလိုဖြစ်ပေါ်လာတာဟာ instant လို့ခေါ်တဲ့ဇာတိစိတ်အပွဲစုပေါ်မှာမူတည်တဲ့အဲ့ဒါကိုဖြေရှင်းဖို့အတွက်ဘာကြောက်လားဘယ်မှာတော့ဟိုတော်ရဲ့ကိုတူရီသက်တနာရေးတိတ်ဆိတ်ဝင်စားအဲ့တော့အခုရက်သက်တနာရေးသူ့ပဲရှင်းပြရအောင်နော်။အော်ညီမလေးသက်တနာရေးမဟုတ်ဘူးလေစိတ်ပညာစိတ်ပညာ philosophy မဟုတ်ဘူးနော် psychology psychology ကဲ psychology ရဲ့ psychology ရဲ့ psychology ကိုဆက်ရှင်းပြရအောင်နော်။ဟုတ်တော့ tonality မကြောက်ဘူးရှာကြည့်ဦး tonality ဟေးတို့မြမတိုင်ရင်ဆေးကိုလေ့လာမယ်ဆိုလို့ရှိရင်ပထမဦးဆုံးသိထားဖို့ဥစ္စာကဥဒုနဲ့ဓာတ်ကြီးလေးပါးကိုသိထားဖို့လိုတယ်ကွာဟုတ်ကဲ့နော်တို့ဩဃာသလောကမှာဥရုနှစ်ပါးရှိတယ်ဟာပို့ဟမ်ဥရုသုံးပါးလေးကိုဟုတ်လားပဲပါရဲ့နွေမိုးစောင်းဆိုတဲ့ဥရုသုံးပါးခရစ်ရာစာတိဟုတ်တယ်မင်းတို့ပြောတဲ့ဥရုကယာတိဥရုကွာငါပြောတဲ့ဥရုကဓာတ်ဥရုနော်ဩဃာသလောကမှာဒီဓာတ်ဥရုနှစ်ပါးဆိုတာကပူမှုနဲ့အေးမှုကိုခေါ်တယ်အုံနာနဲ့တိတလို့လည်းခေါ်လို့ရတယ်ကွာအဲ့ဒါကိုချဲ့လိုက်တဲ့အခါကျတော့ပထဝီရဲ့တေဇောရဲ့အာဘောရဲ့ဝါရောရဲ့ဆိုတဲ့ကြီးလေးပါဖြစ်လာတယ်။အော်မြမတိုင်းရင်းစစ်ပညာမှာပထဝီဘာသာရက်လည်းပါတာဟုတ်။မမသမိုင်းမျိုးတင်ချလို့လည်းပါ။ဒါမှဂုံမှုများထွက်မှာ။ဘာဒီလျှောက်ပြောနေတာကိုသေချာမှာပဲနဲ့။ငါပြောတဲ့ပထဝီဆိုတဲ့ဥစ္စာကဘာသာရက်ကိုပြောနေတာမဟုတ်ဘူး။ဓာတ်ဓာတ်ပထဝီဓာတ်မြေဓာတ်ကိုငါပြောနေတာ။အော်ကြီးလေးပါမှာပထဝီဆိုတဲ့မြေဓာတ်တေဇောဆိုတဲ့မိဓာတ်အဘောဆိုတဲ့အဲဒီရေတက်ဝါရောဆိုတဲ့လေတက်ဒီဓာတ်ကြီးလေးပါရှိတယ်ဒါဝင်ငါမှတ်ခိုင်းနေတာအော်လေမြေရင်ပြီဓာတ်ကြီးလေးပါအဲ့ဒါပြောတာမလားဘိုးရဲ့အဲ့ကျွန်တော်လည်းသိပါတယ်ဘိုးရဲ့အဲ့ဒါကိုထပ်ပြီးခွဲလိုက်တဲ့ခါကျတော့ကလဟုဓာတ်နဲ့ဂရုဓာတ်ဆိုတော့ကထွက်လာသေးတယ်ဟေးလဟုဓာတ်နဲ့ဂရုဓာတ်ဟာကြီးတယ်လဟုဓာတ်ဂရုလေအဲ့ဒါခေါ်ဘောဒါရည်စရာမှမဟုတ်ခဲကွာမင်းကလဟုတ္တဆိုတဲ့ဥစ္စာကအပေါ်တက်ကိုခေါ်တယ်။မီးနဲ့လေး။ဂရုတ္တဆိုတဲ့ဥစ္စာကအလေးကိုခေါ်တယ်ရေနဲ့မြေ။ဟောလဟုကပေါ်တယ်ဂရုကလေးတယ်။ဟုကပေါ်တယ်ဂရုကလေးတယ်။ဟုကပေါ်တယ်ဂရုကလေးတယ်။ဟုကပေါ်တယ်။ကျိုးနေပါဒါနောက်ဆရာမဟုတ်ဘူးဟာ။နောက်တစ်ခါချက်ပြီးတော့ကအရှည်တက်နဲ့အတောတက်ဆိုပြီးထပ်ခွဲထားသေးတယ်။ဟောလဟုကတိုးတယ်ဂရုကရှည်တယ်။ဟုကတိုးတယ်ဂရုကရှည်တယ်။ဂရုကတိုးတယ်ဂရုကမီးဘာရီရှောက်ဆိုနေမှန်းကိုလူကတူတယ်လေဘိုးရဲ့လူကရှည်တယ်လေအေးအဲ့ဒီအတူတက်ဆိုတဲ့ဥစ္စာကမီးနဲ့လေကိုပြောတာအရှည်တက်ဆိုတဲ့ဥစ္စာကမြေနဲ့ရေကိုပြောတာအေးချမ်းမတ်တာဟုတ်ကဲ့နောက်တစ်မျိုးကအဖြူအမဲနဲ့ရောင်စုံဓာတ်တဲ့အဖြူအမဲနဲ့ရောင်စုံဓာတ်ပုံတွေကဟိုကုရဲ့ကုကဘယ်လောက်ကွာလဲဘယ်ရာစီလောက်တော့ကွာမှာပေါ့ဟာဘာရီပြောနေတာတော့ဘိုးကမသိဘူးလေဘိုးကပြေးပြေးနေကုဆေးကြောင့်ရှင့်ဓာတ်ပုံဆိုင်ရောက်နေပြီဟာဘယ်ကလာဟိုကမှာလဲငါပြောတဲ့အဖြူဓာတ်ဆိုတဲ့ဥစ္စာကအဖြူဓာတ်ဒီအေးဓာတ်တိတက်ဓာတ်လို့ခေါ်တယ်ကွာအမဲနဲ့ရောင်စုံဓာတ်ကအပူဓာတ်အဲသူကအုံနာအုံနာဓာတ်လို့ခေါ်တယ်ကွာနော်အဲ့ဒါကိုငါပြောနေတာဟုတ်ဟမ်ဘိုးပြောဓာတ်တွေကမှားတာများတော့ခေါင်းထဲမှာဓာတ်ကိုလိုက်နေဘူးလေတော်ပါတော့မင်းတော်ပြင်းကြီးတဲ့အကောင်ပဲငါပြောတဲ့ဆိုဓာတ်အကြောင်းလေးတော့စုံစုံလင်လင်မပြောရသေးဘူးမင်းတို့ကလည်း
จันทร์แดดนี่น้องนี่มาเปียวน้องหมองเนาะเจียนดิบ่าบ่าลงไล่อู้แม่เนาะบ่าเนาะตะเป็งนาดิว่าดาดิไนนาดิเมียนาดิดีแดตบอดิอะดิอันตรายจันทร์ดิน้องนี่มาเปียวบ่าสุตอหรอกโหดิดิซ่าบ่ตอหรอกแกบ่ซ่าหรอกอู้ยาดาดิแกตะเพิ่นลุษิยบ่าตีนนาดิอู้แม่หมั่นมิล่ะหมั่นมิหมั่นมิหมั่นมิเปียซูเปียซะบ่าว่าလူဟုကတိုးတယ်ဂလူကရှည်တယ်လူဟုကတိုးတယ်ဂလူကရှည်လူဟုကတိုးတယ်ဂလူကရှည်တယ်ဒါလောက်အများကြီးသိနေဥစ္စာဒါလေးမမှတ်မိလောက်ပါဟဲ့ဒါပဲမှတ်မိတယ်ဒါပဲမှတ်တော့ကျန်တယ်မှတ်လို့ဘူးဆိုလို့လည်းကောင်းလူဟုကတိုးတယ်ဂလူကရှည်တယ်တော့လောက်လိုက်အောင်မယ်မင်းမင်းကပတ်ညာနေတော့အားကြီးနေတယ်မင်းတို့ဆက်တင်ပေးနေလို့ရှိရင်ငါးပါးနာမည်ပြက်လိုက်မယ်ငါးရီမဟုတ်ဘူးမြန်မာတိုင်းရင်းဆေးလောကကြီးတစ်ခုလုံးကိုနာမည်ပြက်ပါနော်မင်းတို့ကြောင့်နာမည်အကုန်ပြက်ကုန်လိမ့်မယ်ကောင်းပါလေဘာကောင်းတာလဲပါမင်းတို့များငါမကြည့်ရင်မကြည့်ရင်ဘူးတကယ်ပြောရနော်တကယ်ပြောရမင်းတို့ငါနောက်ဆုံးပြောမယ်အိမ်မှာမနေနဲ့ကိုယ်ချင်းနဲ့ရှိတော့ထွက်ကြသွားတော့မင်းတို့ကဆိုးတဲ့လုံးကအမအမအမမမဘာတော့မင်းညီမဆေးတော်တော်နဲ့နဲ့ဆက်ဆက်စားဘူးလားဩအဖိုးကဆေးစရာပါဆိုတာစားဘူးလားဟောဗျာငါပြောတဲ့ဆေးတော့မင်းစားဘူးမှမထင်ပါဘူးကွာကျွန်တော်ငငယ်လေးတဲ့အဖိုးဆေးဖော်ပြီးလို့ရှိရင်အမြဲနဲ့စားနေရမစားဘူးတဲ့ဆေးမရှိဘူးရှိတယ်ရှိတယ်မင်းငါပြောတဲ့ဗမာဆေးတော့မင်းစားဘူးမှာမဟုတ်ဘူးလုံးဝစားဘူးမှာမဟုတ်ဘူးအုံးတော့လည်းစဉ်းစားကြည့်ပြောလိုက်တာဗျာမြန်မာဆေးတမျိုးပြောလိုက်ကျွန်တော်စားဖို့ပြီးသားဖြစ်နေတာငါပြောတဲ့ဗမာဆေးကိုမင်းလုံးဝလုံးဝလုံးဝမစားဘူးကွာဩကဲဗာဆေးလည်းပြောဗာဗမာဆေးလည်းပြောစားဖို့ပြီးသားပဲဩဗမာဆေးပါဆိုမှာပဲကွာအေးလေဗာဗမာဆေးလေဩအဲ့ဒီဆေးနာမည်ကဗမာဆေးလေဗမာဆေးမင်းဗမာဆေးကဘာဟာဟုတ်ပါလားဟုတ်ပါလားလာလာလာမင်းမစားဘူးစရာဘူးမို့ဗမာဆေးရှိလားဟာရှိရောဗျာဗမာဆေးဟုတ်ပါဗမာဆေးဟုတ်ပြီပါဗျာဟုတ်ပြီနော်ဗမာဆေးကိုခေါ်ပါသည်ဆေးခင်ဗျာဆေးမှမဝဲလားရွက်တွေပဲဗျာအာအဲ့ဒါကိုဗမာဆေးလို့ခေါ်တာကွာမင်းကလည်းဒါကဲဗမာဆေးဟုတ်တယ်နော်ပြောပါဗမာဆေးဆစ်စစ်ပါဗျာဗမာဆေးဆစ်စစ်ကျွန်တော်ဆိုင်မှာအတုမရှိဘူးအစ်စစ်ဗမာဆေးရွက်တွေကိုကွာနည်းနည်းမင်းအစာကြီးစားမှာဒီကောင်းရဲ့တကိုးတက်တိဘလောက်ရှိလဲဆိုပြီးချက်ချင်းစွမ်းပြတာနော်မင်းဆေးပေါင်းညောင်များစွာစားခဲ့ဘူးလို့ကောင်းဆိုဒီဆေးမစားဘူးစားဘူးလေရှင်စားလေဘာဈေးစက်တော့တိကျနော်ဟုတ်ပါတယ်ဘာဈေးစက်ပါတော့မင်းတို့မစားဘူးသူအေးချက်ချင်းစွန့်ပြတာနော်စားကြည့်ရအောင်ဟာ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 ဒါတော့သူစားရမှာမဟုတ်လေသူစားအဖေအာဟာဟာဟေးဘမဈေးကသူစားရမှာမဟုတ်လေဘမဈေးကကွဲတယ်ထည့်စားတာကွဲကွဲတယ်တော့နည်းနည်းထည့်စားတာဘမဈေးကအာအာမူးလိုက်ရဗျာမလေးအော်လေမူးရတယ်ဗျာတော့ခါပဲကျောကတော့ဘလို့ဆက်မလာမူးတယ်ဗျာကျောမူးတယ်ကိုကိုစားတယ်ဗျာကိုကိုကိုနဲ့ရောစားတာကိုကိုကိုပဲကိုကိုကိုအားကြားတယ်ဗျာခင်ဗျာလေကိုနီကကိုကိုကျထုံရထုံမမနော်နော်ညို့ညို့ဟုတ်ပြီညို့ညို့ဟုတ်ပြီညို့ညို့ရရရရဟုတ်ပြီရပြောက်ကရရရရမူပါဘူးလေရရရမူပါဟာရမူနေကျွန်တော်အကြံတစ်ခုပဲဟုတ်ဟုတ်ရေးအေးလေးတော့မယ်ရေးအေးလေးတော့လို့ရှိရင်အမှုပြေသွားလိမ့်မယ်ဟုတ်လားဟုတ်လားရေးရေးသွားတော့မလားဟုတ်လားဟုတ်ပါဘူးဟာငါကတောင်းတော့ဟာလောက်ပါဘူးဟုတ်ပြီစတော့တော့ငါရေးသွားပါဦးကောင်းပြီဟုတ်ရရရမူပါဟုတ်ငါရရမူပါတဲ့ကောင်အရမူလာတယ်ဆိုရဲပါဘဘာဟုတ်ပါဘူးကောင်းပြီဟုတ်ပါဆရာကြီးဆရာကြီးရေးရေးရလေလိုက်ရရလေမှာတခါလည်းတော့ရတာလုံးဝမရတဲ့ဆောင်တခါလည်းတော်သေးတာပေါ့ရှင်ကျမလည်းလေးကြီးကိစ္စကရေးကြည့်လို့သွားစားကြည့်လို့ပြန်ကျမစီစဉ်မှာစီဝင်ထည့်မယ်ဆိုပြီးအဲ့ဒါမိရွာတာတော်သေးတာပေါ့ရှင်ဒီမှာစီကုန်ပြီးရောက်သွားလို့ရရကူညီရတာကျေးဇူးပါလေကျေးဇူးပါလေအာအမွေအာအာရေရေဟာဆက်လိုက်ကြတာကြီးဟာကြီးဟာကြီးဟာဟာဘာဝေးဝေးအဘောเจ้าเมียอ่ะอ๋อแค่เจ้าโอ้อกละยาจิฮะฮะเอ๊ะแท้สิหมูเอ๊ะเอ๊ะสิดิปากแม่นี่ออกซะละบ่ฮู้เจ้าเอาเลยบ่เหียตั้งเลยจะมาเปียวเลยโอ้ยเว้ยอ้าบ่เป็นไรเดี๋ยวโอ้ยเชียร์ละหมูเฮียจ้ะเฮ้ยเฮ้ยลาดีเหรอเนาะเอ๊ะอะไรเนี่ยเฮ้ยลาก้าวมาครับอาน้องว่าอีบ่เป็นไรโจกูตูรู้เอ๊ะสิดิไต่เลยกูจะซีรอบาไม่ย้ายล่ะจุ๊ดเลยละมาเอ๊ะไม่ถูกไม่ถูกจริงเอ๊ะสิไม่ถูกป่าวจม่ามาเลยก๊าซสีกงเลยสุแท้สีแท้อ่ะอะห่าโหชิตังเงินเนี่ยอยู่พี่ตอกเลยนะพี่รอเลยตุ้ยอ่ะเนี่ยไอ้ตุ้ยอ่ะน่ะจม่าหลุดาไม่ถูกเนาะตุ้ยอ่ะจม่าบ่มาเลยอะไรอ่ะขอรู้ชิมอ๋องาตัวบ่มีแกยอมมีดีเยตอกขอรู้ชิมไม่เต็มไม่เต็มบ่าวดีเยตอกซะมากว่าเฮ้ยว่าเอ๊ะจะก้นซะด้วยดิกว่าเมก้นซะแล้วก้นซะด้วยดิบ้ากูอย่างอ๋อที่มางามูฮะงามูบ่าวงามงามเนาะนามแห่อี้สงอ่ะกะมงฉิดแต่ตุ้ยอ่ะงามงลูกขอဒီမှာငမုံငမုံရှင်တို့ပဲကြည့်တော့မူးယူတာတခြားနေရာမှာသွားမူးယူတော့
မင်းကလေးတော်တယ်ရှိတယ်ဆိုပြီးလာမနောက်ရှက်နေ။ဟောနောက်ရှက်တာမဟုတ်ဘူး။အာတိုက်ဆိုင်။ကျွန်တော်ဘဝတဲ့ရှောက်လုံးမှာကျွန်တော်ကားပဲမူဘူးလား။တကားအရေးတော်လို့မူတယ်ဒီကားဖုံးစားရုံမူတယ်။အဲမူတဲ့အခါနှစ်ခါလုံးလက်တွေ့အဲ့ဒါမူးစာခေါ်တယ်မူးဘူးစားလည်းမဟုတ်ဘူး။အဲဖူးစား။ဘူးဖူးစား။ကျွန်တော်တော့မှမတော်လား။ကျွန်တော်ကျမလက်နဲ့။တော့ပါမယ်။တော့ပါမယ်။တော့ပါမယ်။အဲတော့ပါမယ်။စိတ်ရှော့လိုက်ပါတော့ငမုံက။စိတ်ရှော့လိုက်ပါတော့။မင်းနောက်တကမူးရင်သူလည်းထပ်တွေ့ဘူးပါလား။ဟုတ်ပါဘူး။ဖလက်မလို့လေမလို့လေပါလိမ့်ပါလိမ့်။ဒီကကားနဲ့ညတာတာအမလေး။တော့ဆိုလူတောက်လို့တော့တော်တော်လေးကုန်သွားပြီ။ဟုတ်ကဲ့။ဖလက်ပါတော့ချစ်။ကမော။မင်းုံကအရင်မတော့ရဘူးလို့ပြောထားတယ်ပါလား။ကျွန်တော်မတော့ပါဘူးခင်ဗျ။ရှင်းလို့ခင်ဗျာ။ပြန်ငါဆက်လိုက်မတော့ပါဘူးလို့မှားရတာမှတ်မိလားကျွန်တော်မတော့ပါဘူးခင်ဗျာအေးမင်းတို့ဆက်လိုက်တဲ့အရက်တွေတော့မတော့ဘူးငါ့ကိုအရွက်တိုက်ပြီးကိုယ်တော့စားလာတယ်မဟုတ်လားကွာဟင်ကိုယ်စားပြီးမူးပြတယ်မဟုတ်လားဒါတို့ပါခင်ဗျာဟိုကိုယ်စားပြီးမူးရကိုယ်မူးရခင်ဗျာဟမ်အခုချိန်ကြီးပဲအမူးမပြေသေးဘူးဘိုးရေကိုယ်မူးပြေစေရှင်ကျွန်တော်လည်းရောက်တိုက်ပါမယ်မင်းတို့ကမင်းတို့လှုပ်ချင်တာလှုပ်လာပြီးတော့မှငါဆေးလာမတောင်းတောင်းနဲ့မတိုက်နိုင်ဘူးဟိုအဲ့လိုကျွန်တော်တစ်ဖက်တက်ကြီးကိုအပြစ်မတင်ပါနဲ့။ဘာဖြစ်လို့ဟိုဒီကိစ္စအဓိကတရားခံကကိုထင်းလုံးပါလေ။ဒီဘက်မှာကိုထင်းလုံးပါ။ဟုတ်လားဟဲ့ကကိုထင်းလုံးကကျွန်တော်ကိုလေမင်းကစီးစီရဲ့ဥပနာကရဲ့မိ။မင်းဘမစီးတဲ့အကုန်လုံးစားဘူးလားဆိုတော့ကျွန်တော်အဖိုးသိက္ခာကြောင့်ဆိုတော့အကုန်လုံးစားဘူးတယ်လို့ပြောလိုက်ပါ။အဲ့အဲ့တော့မင်းဟိုစီးတော့မစားဘူးပါဘူးလေဘယ်စီးဆိုဘမစီးတယ်ကျွန်တော်မစားဘူးလို့ပြောရင်အဖိုးသိက္ခာကျောင်းပါဆိုလို့ကျွန်တော်ကစားလိုက်တာပါခင်ဗျာအဓိကတရားခံသူကဟုတ်လားဟဲ့ကောင်ထင်းလုံးဟုတ်ကျွန်တော်ကချစ်လို့စားတာပါဗျာဒါစားလျာလားအဖိုးစဉ်းစားကြည့်ဟဲ့ဒီကိုယ့်ရထဲမှာဗမာစည်းတဲ့ဆိုင်ကိုမှုတက်တယ်ဆိုတော့လူတိုင်းသိတယ်သူအားလို့ခံရတာအားလို့ခံရတာအားလို့ခံရတာကျွန်တော်အားလို့ပြောတာဒါအဖိုးစော်ကားတာဟဲ့ဟုတ်ကဲ့ကစေးစီအားကြီးဥပနာကမိဟာကိုင်းထဲမှာဗမာစည်းထဲဆိုင်မူးတတ်တယ်ဆိုတာမသိဘူးဆိုပြီးတော့ဒါအဖိုးရဲ့ကုန်သိက္ခာကိုသူချတော့ပါခင်ဗျာတပ်မင်္ဂါကိုကျွန်တော်ကမူးရင်မူးပစီအဖိုးသိက္ခာမကြိုက်ပြီးရောဆိုစားတာခင်ဗျာခုမှပြည့်ရှိပါတယ်ခင်ဗျာဟုတ်တယ်ဟမ်မင်းတပ်မင်္ဂါစော်ကားတယ်ဟုတ်လားအဖိုးကိုချစ်လို့မင်းတို့ကြီးကိုပြင်းတာမချင်းနဲ့ဟမ်ဓမ္မမင်းတို့ငါတစ်ခုပြောမယ်မင်းတို့နှစ်ယောက်စလုံးဒီကနေ့ရောစပြီးအိမ်ထဲကအိမ်ကြီးမထွက်နဲ့သမီးအဲ့ကဲနဲ့မှမောင်သားတဲ့ခေါင်ရောက်နေတယ်။သွားတွေ့လာနော်။ဒီလူကလည်းနော်။မင်းနဲ့စောစီစိတ်ပြတ်မကောင်းလိုက်တာ။သမီးဒေါ်လေးထပ်ပြောမယ်နော်။လူကြီးတွေမျက်နှာပြအောင်မလုံနဲ့။ကောင်းကောင်းမွန်မွန်ပြောဆိုဆက်ဆံ။သွားတွေ့လာ။စိတ်ညစ်တယ်စိတ်ညစ်တယ်။စိတ်ညစ်တဲ့ထက်မှအဲ့ဒါလေးလည်းပါတယ်။ဟာ။ညီမလေးစိတ်ညစ်တယ်မပြောရဘူးလေ။အစိတ်ညစ်ကြလေလွန်ကဲလာရင်စိတ်ဒဇပြစ်သွားနိုင်တယ်။ညီမလေးကိုခံစားနေရတာစိတ်တွင်းစန့်ကြပဲလို့ခေါ်တဲ့ mental conflict ပဲအဲ့ဒါကိုမထိန်းနိုင်ဘူးဆိုရင်ညီမလေးစိတ်ရောရတဲ့ဖြစ်သွားနိုင်တယ်နော်စိတ်ရောရတဲ့ဖြစ်သွားနိုင်တယ်ဟုတ်စိတ်ရောရတဲ့ဖြစ်သွားနိုင်တယ်စိတ်ရောရတဲ့ဖြစ်သွားနိုင်တယ်ဟာအဲ့ဒါကောင်းတယ်အဲ့ဒါကောင်းတယ်ကောင်းတယ်ကောင်းတယ်ဟင်ဘာကောင်းလဲစိတ်ရောရတဲ့ဖြစ်တယ်ဆိုတာကောင်းတယ်ဟာငါဘာဘူးတဲ့ပုံတွေတမလည်းမပါပါဘူးဖဲ့နေဗျာစေယောကတည်းဖြစ်တာကောင်းနေတဲ့ရောက်လာကြတယ်ခုရောက်လာဟာဟိုဆင်းနေလေဟိုညမဲဆက်ဆက်တိုက်ထွက်လာတယ်နင်းကကြာဆိုင်နော်ဟိုဘယ်လိုကြာလဲဟိုချစ်တယ်လားဒီဘက်ကလားเนี่ยเลยคุณหนูๆมีอยู่ตะค้ามาบ่เปียวรู้ดิคุณโหลจ๋าให้อ่ะเนาะเตียวบ่ตาลงสุบไปแล้วเปียวไปว่ะเนี่ยเป็นอะไรสิล่ะคุณตุ้มเนี่ยมาเปียวเปียวเลยตุ้มเนี่ยชิชิเนี่ยบุจีเนี่ยโดนทาจ๋าอ่ะเด้ชิชิเนี่ยตุ้มเนี่ยอ่ะดิตุ้มเนี่ยมาได้ติล่ะติเลยติเลยติเลยอ่ะติหนูนี่ชูเปียวเปียวล่ะซูยเนี่ยติเลยโหชูติเลยนะซูยอ่ะอีโอ้คุณมาเยอะนาวนาวชิชิเนี่ยเนี่ยมาขอเชิญดิจี้เจซงค่าน้าซงฮอตเต้มันมีเราส่งไปให้มาเนาะพลิส่งไปมั้ยซีอูน้ามาส่งไปเลยอืมซีอูน้ามีเราโปรจิปูมาขอส่งให้มาอ๋อโหโยจินซอดิโลบาโล
စီဒိုးနာမမင်းလာဆောင်မင်းတို့လားရှင်းရှင်းရဲ့အဘောလေးထွက်ပါဦးဒါဆိုရှင်းရှင်းပဲဟိုတက်တယ်ပြောရှင်းရှင်းကြိုက်တယ်ဟိုတက်မှာဆောင်မင်းမယ်ရှင်းရတယ်ဟိုတက်အစာဟိအစာဟိရှင်းရဲ့အေးနာမည်မကြားဘူးလို့အဲ့ဟိုတက်ကဘယ်နာမလဲဟာကတမောကြီးပိုးစင်လမ်းနောက်မှာရှိတယ်ဂျပန်ဟိုတက်ကြီးလို့တော့မှောင်ကြောင်းလို့哦好的你哥谢谢啦。ထင်သွားရင်ပြပြောတော့တိခဲ့အောင်မယ်လေဟင်ဒါဆိုရင်စေယောကအထူးကုဆရာအောင်တယောက်ကြီးဖုံးဆက်မှပြစ်မှာပေါ့ကွာကဲပြောနေကြပါကွာငါကိုယ်တိုင်ဆက်လိုက်ဟာပြပြဖုံးဆက်ဆရာမလိုဘူးလေတားရှိရလေတားကုမယ်လေပြပြတားကုမယ်ဟဲ့တော့စာရီဖတ်ပြီးမတောက်တခေါက်လေးနားလေယုံလိုက်အရန်လျှောက်လို့မရဘူးကွာကဲဖုံးဆက်ကဆရာအောင်ကြီးတခါတည်းသွားမယ်မင်းမလိုက်ဟုတ်ကဲ့ဟာညီမလေးယူနေတယ်ဆိုတော့ငါပြောလို့သိတာငါကုမယ်ဆိုတော့တတ်မှတ်ကြတယ်ငါ့ကိုအထင်သေးတာငါ့ကိုအထင်သေးတာငါပညာကိုအထင်သေးတာညောင်းပါဘာလို့ပြုတ်လဲဒီကနော်ဟာခင်ဗျာဘာလို့နီးခင်ဗျာပေါ့ကျွန်တော်တက်ထိုင်ရပါလားခင်ဗျာမလုပ်ပါခင်ဗျာဘာလို့ပြုတ်ကြားလာဘင်းဖူးကြီးပြောတာအပြင်မထွက်ရဘူးတော့ကြနေတော့ငါတို့မလွတ်ရဘူးအပြင်းကြီးပဲထွက်လေဘူးကြံကြီးကွာဘိုးကတော့လေကြံလို့မရဘူးကြံလဲဆိုတော့ကြိုတိတယ်ဘာမှလုပ်လို့မရဘူးသူတို့ကထုံးစံတိုင်းဒီပြက်တာတခုရှာစားပါအေးပြက်တာတက်တဲ့ခါကျတော့ဘိုးကမျက်စိတော့ဟဲ့ကောင်နေမင်းတို့မျက်စိတော့အပြင်းထွက်အပြင်းထွက်ဘိုးအပြင်းထွက်ရပြီလေကွာဘာဖြစ်တယ်ရှာပါကြောဘိုးဒါဆေးဆရာကြီးဥပန္နကရဲ့အိမ်လားခင်ဗျာဟုတ်ပါဟုတ်ပါလေဟုတ်ဆရာကြီးဥပန္နကရှိပါလားခင်ဗျာမရှိပါဘူးရှိရှိပါဟုတ်ပါတော့လောက်ဒါလည်းဒါပါတယ်ဟုတ်တယ်ထားတယ်မထားရဘူးထားတယ်
ဘာရှိပါအဘေးအဲ့ဒါလည်းဘာအရိုအဘဒီမှာအဲ့ဒါရောက်နေကျွန်တော်အဲ့ဒါအတွက်ကျွန်တော်တို့အေးသွားပါလဲဗောနော်ဗောနော်ဘာဒီမှာထိုင်နေထိုင်နေခေရမတော်နဲ့ရတယ်ငါကိစ္စငါပြောမယ်ဘာကိစ္စများရှိလို့ပါလဲခင်ဗျာဟိုဆရာကြီးရဆရာကြီးဥပန္နကဆိုတာဟုတ်ပါတယ်ဟောကျွန်တော်သမီးလေးอ่ะဗျာအိမ်တော်ချပေးကနေကြမှာစိတ်တွေကြောက်ချောက်ချားတွေဖြစ်နေလို့ဆရာကြီးရဟိုအမှန်တိုင်းပြောရမယ်ဆိုရင်တော့ဟိုရင်ရင်လေးနဲ့စိတ်ဝေဒနာဆွဲကပ်နေတဲ့သဘောရှိတယ်ဟုတ်ပါတယ်ဆရာကြီးရဟိုကျွန်တော်လည်းဘက်ပေါင်းဆိုတာလေကြိုးစားပြီးပါပြီဒါပေမဲ့တိုင်းရင်းစီးရဲမှာတော့လေဆရာကြီးကအထီးအောင်ဆုံးလို့ကျွန်တော်ကကြားရတဲ့အတွက်ไอ้ไอ้อยู่ยောက်ลาอ่ะฮะฮะอติลุทีลุอติลุทีลุฉันแลสิยูมาลาตุดาดาวะงาบาลสิยอกูมาเลยดางาเสียยีซิเสียยีตะเป้ซิเสียทินลุทินลุซิเสียดาซะมากวานี่ซะมาขาเปียวเลยเป็ดดาเนนี่บองไอ้นี่เวรณาเตลีโกบลูเสียรีเนี่ยปุจุกุตะปี้ไปเลยสรานี่จุติฉะเราเปียวป่ะဟိုကျွန်တော်သမီးလေးကိုဟိုစိတ်ရောဂါအထူးကူပါရဂူတွေနဲ့ကုသပေးပါကြာအဲဆရာတွေကကျွန်တော်သမီးမှာဘာရောဂါမှမရှိဘူးလို့ပြောကြတယ်သူကတော့အဲ့လိုပဲပြောတာပါဆရာကြီးရဲ့ဒါပေမဲ့လေချင်းချင်းရဲ့ရောဂါတစ်နှစ်တစ်ကြာပိုပိုဆိုးလာတယ်လို့ဖြစ်နေလို့ဆရာကြီးစီကိုကျွန်တော်တို့လာခဲ့ရတာပါတော့ပေါ့ကြီးကျွန်တော်လုံးဝသဘောပေါက်လိုက်ဒီမှာခင်ဗျားတို့ကဆရာဆုံးချောက်ပြပြီးတော့မှနောက်ဆုံးကျွန်တော်တို့ရဲ့မြန်မာတိုင်းရင်းစီကိုစမ်းတက်မယ်ဆိုလာတော့ဒီသဘောတော့မဟုတ်ပါဘူးကွာတိုင်းရင်းမြန်မာစီကိုကျွန်တော်တို့အထင်ကြီးပါတယ်လေးလေးလေးစားပါတယ်အားလည်းကိုးပါတယ်ကွာဒါကြောင့်ကျွန်တော်လာခဲ့တာပေါ့ဆရာကြီးကျွန်တော်တို့အားကိုးတခြင်းနဲ့လာခဲ့တာပါဆရာကြီးဟုတ်ဟောလေသူတို့ကလည်းလေဟိုအားကိုးခြင်းနဲ့လာခေါ်တော့ဟိုလည်းလိုက်သွားခဲ့တယ်ကွာကျွန်တော်တို့အိမ်မှာပဲနေခဲ့လိုက်မယ်စိတ်ချပါအိမ်တွေ့စိတ်ချပါအဖိုးအနေနဲ့ဟိုချစ်ချင်းလိုက်သွားပြီးတော့ဘုကတော့ဟုတ်ကောင်းပါလေဝေဒနာမပြောင်းမချင်းအဖို့ပြောင်းလာနဲ့ရတယ်စိတ်ချအေယိုစိတ်ချကျွန်တော်ကကြိုးထမိချက်စားတာမင်းတို့နှစ်ယောက်တည်းအိမ်မှာနေတာကိုငါစိတ်မချတာဘာမှပြောနေနဲ့ဒီဝေဒနာမျိုးကိုလက်တွေ့ကုသတာကိုမင်းတို့လိုက်လေလားဒါပဲလက်ခရမယ်ဘူပါဗျာခင်ဗျာအိမ်မှာနေမဲ့ဆိုအပြင်းထွက်ရတယ်ခဲ့အပြင်းထွက်ကြတယ်ဆိုဘူးဆိုပါဘူးဒါအပြင်းထွက်ရတယ်ဟုတ်ဒါအပြင်းတော့အပြင်းပေါ့ပါအပြင်းပေါ့ဒါပဲအပြင်းပေါ့ဟေးသွားအပြင်းထွက်ဖို့ဆဲရိတ်သွားယူ။ဟုတ်ကဲ့။ကျေးဇူးပါတော့ဆရာကြီးအားကျေးဇူးပါ။ဟာ။ဆဲကြောက်။ရှင်နေရေးကိုစားပြီနိ။ချစ်ချင်းမူလူလူဟုတ်တော့ဟဲ့။ငါကလည်းဘာလို့ဝင်လာကြ။တော။တော။အခုချက်ဒီငါအိတ်ခန်းဆောင်နေခုချစ်ချူရတာ။ဟဲ့အမေစိတ်ကိုထိုးမှာပေါ့။ဝဲလူပြောပါဘူး။သူမိကြီးကအဲ့လိုရိုင်းတဲ့စကားတွေမပြောပါနဲ့ကွယ်။ဒါအားလို့ဧည့်တယ်ဒီသမီးရဲ့။ဧည့်တယ်။ဟာ။ဧည့်တယ်ဒီဆိုရင်မင်းကလေးကြောက်အိတ်ခန်းနဲ့ဘာလို့ဝင်လာ။မသေးမချင်းမလား။เอเดซูรามิโมกันมาเนี่ยมิโมกันมาเนี่ยมิโมกันตะโหดเลยอะกูเลยมิโมยอมแล้วปัดละเว้ยหืองมูงมูงเอ้ามิโมตีเนี่ยงมูดิงมูมาเอ้ยงมูเนี่ยฮะงมูเนี่ยงมูงมูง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 งအမီးလေးစိတ်ကိုတိုင်းနဲ့စိတ်ကိုတိုင်းနဲ့ရောဒါလေးကိုရှူလာဒီဒါလေးရှူဒီစိတ်လုံးကိုရှူလာရှူလာတက်တာသွားလိမ့်မယ်တက်တာဒါလေးကိုရှူအတင်းတက်ပါဟာရှူမယ်ရှူမယ်ရှူမယ်ဟာဟုတ်လေရှူမယ်ရှူရတော့လက်ပြီးဟာနားကမရှူရဘူးဘယ်တော့ဟုတ်ရှူနှာခေါင်းနဲ့ရှူရတယ်ဟာဘာနဲ့လဲလို့လဲဟာဒီမှာဒီခါတာပေါ့ဘာရပေါ့ဘာဘယ်ဘောက်နဲ့ရှူရောမယ်ပေါ့ဒီကไอ้ยอมไปเลยเนี่ยไม่เนี่ยสิไม่กล้าเลยอันนี้คือเว้ยคือคือจะไม่กล้าเลยเนี่ยสิไม่กล้าคือเราญาติเนี่ยชิวยอมไปเลยပြန်ပါလေဟုတ်ဒီချင်းတွေကိုကျွန်တော်သိတယ်အဖိုးမလို့
အဖိုးအစင်းနဲ့မလို့ကျွန်တော်နဲ့ပြီးတယ်ဟောကျွန်တော်ကုလို့ရတယ်အဲ့ဒါဒါရှိတော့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 ဘာတော့ပြည်ကြီးဒီတော့ပြည်ကြီးဘာမှမလုပ်လို့ပါလေငါမှမမှုလေးပါလေဟမ်ဟမ်ဒီတော့မရဘူးဘူးရှိတော့ကျေလို့ဒီပြည့်စုံပြည်ကြာကြာဒီပြည့်စုံတို့တရားကြည့်ဟဲ့အကြည့်ဒါဟောစိတ်ထဲကအိတ်ချင်တဲ့စိတ်တွေဖြစ်လာလိမ့်မယ်ဒီလိုလေးလေးလာမယ်မြေခွန်လေးလေးလာမယ်အိတ်ချင်လာမယ်အိတ်ချင်လာပြီဟာအဲ့မှာမအိတ်ချင်တာပြန်ပြီးတော့ဟဲ့ဟမ်ဒီတည်းစီမှာကျွန်တော်တက်တော့ပြီဟာသူနောက်အဲ့လိုကျန်းလာရင်ဟမ်ဒီစီပြနောက်သူမကျန်းပြန်ကျွန်တော်မချနဲ့အမချနဲ့ဟုတ်အမချနဲ့ကျွန်တော်တင်လာတော့လေခမရပညာကြောင့်ပြိတ်သွားတာလားတည်းစီကိုကြောက်လို့လားပြိတ်သွားတာဟာမင်းဘာမင်းညံပြောနေလဲဒီတည်းစီမှာသူတက်တော့ပြီထားတာကမင်းနားမလဲလားတော့ပညာရပါNamya sikit salah, hop jangan nyaho. Kejauh tolong, mana? Nombor, paro. Bukit ni perlu ni. Tidak. Yang ini sebenarnya ni dia. Biar si tebi oleh abu suri lemak kau. Jika orang itu air suri lemak kau, terus gua jalan ya, jauh gua. Sudah gua, nama jauh sisi aib. Tu jauh kat tu tiba ni, tu aku kubal ini. ညမလေးခုကောင်မလေးကငါတိတ်မတင်တော့ဘူးအဲ့ကောင်မလေးမယူသားဘူးသူသားတကယ်စိတ်ဝေဒနာရှင်အစ်စ်ဆိုလို့ရှိမင်းတို့သူဘယ်လိုမှတ်မလဲအဲနောက်ပြီးတော့မင်းကနေပြီးတော့သူ့ကိုဖြီးလုံးခြောက်လုံးနေတယ်သူ့ကိုစိတ်ကူလာတယ်သူ့ဘာလို့လက်ခံနေရလဲအဲ့တခုမားနေတော့အဲ့အခြေကိုစိုးပြီးတော့ကျွန်တော်မတင်တော့ဟုတ်တယ်နောက်တစ်ခုမင်းမသိသေးတဲ့အချက်တခုငါပြောပြအောင်အဲ့ကောင်မလေးကနော်ကိုထင်းလုံးကိုထင်းလုံးခေါ်ဘူးလေနော်ဒါဆိုခင်ဗျားလည်းအရင်ကနေသိနေတာဗောဟာသိလို့မဟုတ်ဘူးလူမပြီးခေါ်တာဟင်သူ့ဘေးအဘောက်လာပင်တော့ကလေပါလန်းကောင်သူတာကောင်မင်းမမင်းပါတာမင်းလားအစွန်းနဲ့အေးအဲ့ဒီကောင်ကလေဒီကောင်မလေးကိုအတင်းလိုက်လုံးလို့ကောင်မလေးကသူ့ကိုအတင်းလုံးကိုအတင်းလုံးခေါ်တာငါကိုထင်းလုံးမှပြီးသွားဘူးခင်ဗျားဟုတ်ကောဟုတ်ကောတေးကြတာခင်ဗျားဘာရှောက်ပြောနေတာမတေးကြဘူးငါပြောဟုတ်တေးကြတယ်တေးကြတယ်မတေးသေးချာချာကြီးကိုတေးကြတာမင်းမယုံလို့ရှိရင်ဒီမှာအိမ်မှာတို့ဇက်ကိုအစာဆုံးကြည့်နေတဲ့ပိတ်သက်ကိုမေးကြည့်လိုက်။အဲ့ဒါမှမင်းကမသေးကြဘူးထင်ရင်ရပိုင်းပြန်ကြည့်လိုက်ပေါ့ရပိုင်းပြန်ကြည့်ပေါ့။အော်မကြည့်တော့ပါဘူးရဲ့။ညံပြောတာနဲ့နေမပြောနဲ့။အဲ့လိုပဲဖြစ်အောင်ပေါ့။မင်းရောငါအထင်ပြောရင်တော့အဲ့ကောင်မလေးကအဲသူ့မိဘတွေကတာကောင်ကြီးနဲ့သဘောတူပြီးသူ့ပေးစားမယ်။အဲ့ကောင်ကြီးကမလိုချင်တဲ့အတွက်သူယူကြည့်တော့ဖြစ်နိုင်တယ်။ဘာလို့ဖြစ်နိုင်တယ်လဲဆိုတော့မင်းစဉ်းစားကြည့်ကဒီသူ့ကိုဒီစိတ်ယောဂအထုကူပါရဂူးနေတယ်ပြကြည့်တယ်သူ့ကိုဘာယောဂမတွေ့ဘူးသူ့အဖနဲ့လည်းပြကြည့်သူ့ဘာယောဂမရှိရှိအထင်းနေဒီသူ့လိန်နေတာဟုတ်တယ်ခင်ဗျထင်တယ်မှန်လေကျွန်တော်တွေးနေတယ်တထထည်ပဲဟုတ်လားဒါပေမဲ့ကျွန်တော်တွေးတာတော့ခင်ဗျထင်တယ်နည်းနည်းစိုးတယ်နော်အရေးနဲ့မှာကွာအယူကတမူးလာသားနေတယ်မင်းရတယ်ရောအဲ့ဒီစားတော့အဲ့တော့ဘာပြောလိုက်မလဲခင်ဗျာလေပြောလို့မရဘူးဟုတ်ကျွန်တော်တို့အခွင့်ရေးအခွင့်ရေးအခွင့်ရေးအင်းဟုတ်ကဲ့ဒီပါခုကကျွန်တော်ပြောပြီးသားမဖြစ်အောင်လေမင်းမင်းကြောက်လို့ရှိရင်လည်းငါအဲ့ကောင်မလေးတော့မကူတော့ဘူးလေအဲ့ကောင်မလေးအိမ်ကငါ့ကိုလာပင့်လို့ရှိရင်လည်းငါမရှိဘူးပြောလိုက်တနေ့ကတော့ညတော့ပြောလိုက်တော့ကွာအပြောပြီးသားကျွန်တော်တို့အခွင့်ရေးပဲမင်းကဘာလို့ပို့အစီအစဉ်ရှိလို့မင်းမင်းကြောက်လို့ရှိရင်ကောင်မလေးအိမ်ကနေပြီးဖို့လာပင့်လို့ရှိရင်ပါလုံးလဲဆိုပြီးကြည့်လေဟောဖြေလို့သမကွာဟာကိုရကတက်လုံးငါကိုကောင်းကျိုးမပေးတဲ့မြက်လုံးအတွင်းပယောဂကနှောက်ရှက်အပြင်ပယောဂကနှောက်ရှက်လိုက်နေကွာမြက်မြက်လေးနဲ့လုံးနေပြီးတော့ကာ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 ပါကြာကာပါကြာဟာပြည့်ရဟောဟောဒီလိုရောက်ခွင့်တော့ဟောနော်လောက်သမကွာရှင်းရှင်းလို့ရဟောရှင်းရှင်းလို့အဖို့လာပေးတယ်ဟုတ်ပါဟဲ့ပုံပုံဆိုရင်လေလုံအောင်ပုံတော့ဘာအကြောင်းလဲပြေထမလာလဲတဲ့အပေါင်းမရထမလာဟော
โอ้พระရှင်ฤทธิ์တော်တော်ล่ะตมารอจีเสวกะဆိုจ้าบุจ้าเหรอวะဇီဝကအခုပွင့်စေတကယ်ရှိခဲ့တာသမားတို့ကြီးဇီဝကဗျာရှင်နဲ့တကယ်ရှိတာအဲ့သမားတို့ကြီးဘယ်တော့ဒီဆုံးလဲဆိုရင်သူ့လက်နဲ့ထိလိုက်တက်ပက်တက်ပက်တက်ခေါက်တက်မြစ်နေတာဆေးပင်ဝင်နေသူကုလို့မကောင်းလဲမပြောက်တဲ့ယောဂတဲ့ဝိညာဉ်တဲ့ဆိုတာမရှိဘူးအဲ့လောက်တော့ဒါယူမယ်လောကကြီးမှာဝိညာဉ်ကံဟာဆိုတာရှိတော့တို့ရဲ့မြတ်စွာဘုရားသခင်ဖိနေမှာဆံကလေးဝမ်းတော့လာနေတဲ့အချိန်မှာဇီဝကလည်းဘာမှမတတ်နိုင်ဘူးဒါမှမဟုတ်လောကမှာဝိညာဉ်ကံဟာဆိုတာရှိတယ်တော့ကျွန်တော်သမီးလေးကတော့ဝဏ္ဏကန္နာမဟုတ်ပါဘူးเนาะဟာမဟုတ်ပါဘူးအငယ်ဟာအငယ်ဘယ်တော့ရောက်လဲသိတော့မသိတော့ဒီမှာကျွန်တော်ကိုစေးသမိုင်းကြောင့်ဆွေးနေတယ်ခိုင်မအငယ်ဘီဘီဟုတ်ကဲ့ဟုတ်ကဲ့သမီးချင်းနေဟာတိုးတက်ပါတယ်တက်တာပါတယ်ဒါကြောင့်လဲဆရာလေးကိုလာပိတ်တာပါဟာဟာဆရာလေးလို့ပြောလေဆရာကြီးလေဟာဥပန္နကဆိုတာဟောဒီမြမတိုင်းစီလောက်ကမှာနံပါတ်တူနဲ့နေတာနံပါတ်လုံးနေတာဆရာကြီးကတော့ဒုက္ခပါပဲဩဆရာကြီးကငရေကြီးမယ်နော်ဟုတ်ပြီဆရာကြီးဆရာကြီးပြီးတော့အိမ်မဆိုင်မရှိဘူးဆရာကြီးအောင်မှာဟိုဆေးမြစ်တစ်ခုတူးဖို့ဖို့ဆိုပြီးတော့အပြည့်ထွက်သွားတယ်ဆေးပေါ်မှာဆေးပေါ်မှာဆရာကြီးလည်းဒီဆရာကြီးကိုပြစ်တာမဟုတ်ပါဘူးဒီဆရာလေးကိုလာပြစ်တာပါဗျာကျွန်တော်โอเคเสียเลี้ยงไปนะเสียเลี้ยงโอ้เดี๋ยวเราอ่ะโอ้เสียเลี้ยงกูไล่โลจนตะมีอ่ะติติตาตาอยู่ใหญ่จักตัวดาไปเนี่ยอะแล้วเจ้าเสียเลี้ยงอากูไปลาเป็ดน่ะเสียเลี้ยงลาเป็ดน่ะเออดิโลเว้ยอังเกยตะคาจ้ะโหลแหละดิจนอกพวกอ่ะตอว่าเลยตอเลยซูบิแม่เลยดาแม่ปัญญาสิดิริผิดแกอ๋อโหโหเมียนกองขวาเลิกบ่เนี่ยเออไอ้เราเจอเราเนี่ยโหเราตัดแต่ปัญญาเล็กๆวินิคุณีไล่ตาว่ะโหมะม้าซอชินี่ไม่ตีซอซีตะม้าสวยสกาเลยอังเกจ้าวกูมาบ่จ้าวว่ะจ้าวว่ะหุบดิสกาตึ่มันแหน่มะตีซอซีตะม้าสวยบ่สิอูตะฉิงมาตีมาเว้ยเราก็บ่แลตะฉิงมาตีมาเว้ยโอเคไอ้เราเราฉิงนี้สิอูซีกูตั๋วเออล่ะกันเลยล่ะเดี๋ยวโหฉันนี่รู้เสยก่อเสยก่อเสยกูอ่ะไม่รู้หรอกดีซีไอ้ซีบาเนี่ยไม่รู้หรอกโหตะชู่ๆตอซีเสียอะไรอ่ะตาเลยโหลุเทงจี้อ่อนน่ะเนี่ยตะเป้ตะบ้านเนี่ยซีดิไก่ปะเลยอ่ะโหเราတို့ดิธรรมตะยินซีมาซีก้องหิซ้านก้องตะแกซีก้องปุ๊บซ้านหิก้องหรอกเว้ยชิอ่ะช้าอู้มาบ่โหดิเราတို့อ่ะซีดูปาเสียไม่รู้ซ้านก้องนี่ปาละรู้เว้ยดูเราก็มาซ้านก้อง90รอบสิโอ้ๆจนไม่ได้ลุบอกพี่ล่ะบะยาใส่ไม่ชี้อ่ะโทษต่อไปเดี๋ยวต่อจ้ะเดี๋ยวจ้ะล่ะเฮ้ยเธอมาดูชื่อได้เอ้ยเราเนี่ยมาซื้อตั๋วกูไม่รู้ว่ะเนาะเอ้ยโดเปลี่ยนไปหมอป้าน่ะทะเบียนซ่ามั้ยอ่ะทะเบียนเนี่ยพอบายาเล็กก้าวหมดเช็ดทาละเนาะเอ้ยพี่รอโดอวิสานี่มะเนี่ยพูดได้อวิสานี่ไม่ชัวร์ได้เว้ยโดมาเอาว่ะอ่ะมึงก็ชัวร์ได้กว่าเนาะทับพี่เยมาเลยกูตินะโอ้โมบุรีนิมาเล่นิมาเล่อะกูกุมิญูลีฮาเมกุมิญูเลยไม่ตีบ่มุสุมาอีกถ้าซื่อถ้าซื่อกูออตีล่ะตีฮะตอนนี้ฉันออตีเลยตีเลยกูยืนน่ะบ่มาตีฉันออตีเลยเนี่ยเนี่ยไปละคายเบ้อดาฮึเบ้อตีเลยซุเนี่ยไปบล็อกเขาแล้วแม่นี่ตีเลยซุมิมิบล็อกเขาแล้วแม่นี่ไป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 โดดเลยตะมี้อ่ะไปไปไปโดดเลยแม่ไปบล็อกเขาแล้วแล้วมิ้นน่ะไม่เก๋แม่นี่บ้าชัดเจนน่ะนี่มาเล่ไอ้เอางั้นเนี่ยลงเนี่ยโหจีซาไอ้ฉิลาบิมาเล่ไอ้ต่อเมไม่ไอ้บ่ฮู้ไม่หมูถ้าซุยินบาผิดฉินเลยเปียวแลบี้แม่นี่เอามาเลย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 ลุมาเอามาเลยลุซะเจ้าล่ะเฮ้ยจนมาเนี่ยอาเตตัวเมียน่ะจนตะเบียนซีเปียตะเบียนซีตะเบียนซีจ้าตะเบียนซีเปียตะเบียนซีตะเบียนเนาะตะเบียนมาตะเบียนซีฮะโหเสียยินปานะกะโอ้ตั้วเป็ดมั้ยสุเปียวตรุอ่ะบ่ารู้ปาล่ะเว้ยอ่าบ่าไอ้ชอบเปียวเนี่ยเสียอีบานก็มาเอาโดพูมาเอาเนาะลูนาเนี่ยอายนี่แหละเอลุชุบเลยดีลูนาမျိုးတော့ก็တော့เสียอีเนี่ยกุเสียไม่รู้ก็တော့กุโลยาชื่อสกาสวยอ่ะชื่อนี่สวยเปียวมะตมะสวยโอมาแม่ล่ะให้ก่อนวินอะตาบาเปียวเลยเปเปตมะตาสาบาพาตาเปเปฮ่างายุ่งจีอากูบีขอลาได้เสียเลยกว่า
မင်းအသားနေစားကွာဝမ်းမရှုံးစားပါနဲ့ကဲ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 စိတ်ကူမယ်ဝိဇလာရှင်ကလွဲလို့ကျန်းလွယ်အကုန်လုံးပြင်ထွက်ဟာဘာလို့လဲအိမ်မယ်လေဟာဘာဘာလဲအိမ်ငွေချတဲ့နီးနဲ့ကူမဒီယောဂအိမ်ငွေချတဲ့နီးနဲ့ကူမယ်လို့ပြန်ကျန်းလွယ်ကုန်လို့ပြင်ထွက်ပါဟောညီလေးအိမ်ငွေချမယ်ဆိုတော့ကိုဗုဒ္ဓရာဆိုရင်အဲအော်တိုစချက်ချင်းပညာပေါ့နော်ညီလေးတို့တိုင်းစီးတယ်ဘာဆိုင်လို့လဲစိတ်ညအင်္ဂလိပ်ချနေရအမှန်တော့နှစ်နည်းရှိတာဗျဘယ်နည်းနည်းရှိလဲနှစ်နည်းရှိပါတယ်ခင်ဗျားတည်တာအနောက်တိုင်းနေအခုကုမဲ့နေရအရှိတိုင်းနေအရှိတိုင်းနေကူပါရှင်းလားခံလို့ပြေထွက်ကြပါဟုတ်စေကုနမအောင်ပြေထွက်ကြပါဟုတ်တယ်ဒီအင်္ဂလိပ်ချကုတာနေမှာပတ်ဝန်းကျင်အနောက်ရှေ့လုံးဝဝင်လို့မရဘူးအဲ့တော့အားလုံးပြေထွက်ထွက်ကြထွက်ခင်ဗျားကထွက်ဟုတ်ဟမ်အားထွက်好啊嗯好好好看看你你叫我叫我叫我没别的喏好嘞好嘞因为差不多谁过来一表到我的家门了啊哎呦叫我们不用了别没特别的阿龙先生一谁带回到库里面来我在这看的哇下来都变成装的都顾上把这一挂没我们表现把这个那干嘛给这家老家怎么搞把我这老家的嘛你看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 哦那那边好没没错的吧你给哎家族他到底哎没路标的哎我抢哎我抢我没钱吗我没钱都没有哎呀没有油的没有油啊哎我抢了一股嘛哎我哎呀没有油没有油啊我都要油的路标的အဲ့ဒါမင်းရဲ့မတိစိကပြောနေတာမင်းရောအိပ်ပျော်ငါအိမ်ငွေချလိုက်ပါလားမမင်းရဲ့စိတ်ရင်းစိတ်မနဲ့ထွက်လာမင်းလိန်နာရှိရင်လည်းပေါ်လာအမှန်တိုင်းဖြစ်သွားတာဟဲ့လို့ငါမင်းလို့နေကြည့်လားဘုံမကြည့်ချင်ပါဘူးငါမင်းလို့နေကြည့်စမ်းမကြည့်ဘူးလို့ဆိုကြည့်မကြည့်လို့ရှိရင်ဘာလို့ချက်ဘာလို့ချက်မင်းမကြည့်ငါကြည့်မင်းကဲပါရှင်တော်ပါတော့အပေါ်ကြီးလုံးမနေပါနဲ့တော့ကျမလည်းမယူဘူးရှင်လည်းဘာစေးပညာမှမတက်ဘူးဆိုကျမသိတယ်။ဘာလဲမင်းကြောင့်သိပါလဲ။မင်းရဲ့ယောက်ျားပိစားအဲ့ဒါမင်းရဲ့မလို့ရင်လို့ယူကြောင်ဆိုတာဟုတ်တယ်ပေါ့။ရှင်သိလို့ရှင်ပြီးရောပေါ့ဘာဖြစ်လို့လာပြီးမင်းနေရ။ဟာမေးရမယ်ကွာမေးရမယ်။ငါအဖိုးကတိုင်းရင်းစေးဆရာကြီးဥပန္နကစေးကိုယ်နေမှာဆရာကြီးပဲဂုံတိတ်ကနေနေခဲ့တာ။မင်းကမယူဘဲနဲ့ယူကြောင်ဆိုတော့ငါအဖိုးကတော့ကူတော့မင်းကမကောင်းဘူးဆိုရင်ငါအဖိုးရဲ့ဂုံတိတ်ကလေးကိုးရောမှာကွာမျိုးစစ်စစ်ဂုံတိတ်ကဖိနေရမတော်ငါမှရှိ။ဒါကြောင့်မို့ခုလိုငါဝင်လိုက်တယ်ဟုတ်တယ်ပေါ့။မင်းရဲ့ယောက်ျားပေးစားတယ်မင်းမလို့ချင်းလို့တရားမလို့မင်းအခုလိုယူကြအောင်ဆောင်းတယ်ဟုတ်လားမဟုတ်လားပြောဟုတ်တယ်ရှင်ဟုတ်တယ်ဟုတ်တယ်အဲ့တာကောင်ဆွဲလူယူကျမမယူချင်းလို့ယူကြအောင်ဆောင်းတော့အေးဟုတ်တယ်ဟုတ်ဘာလဲသဘောမတူမင်းလည်းမလိုက်ဘူးကွာဟုတ်တယ်မင်းအပြက်ညင်းမလိုက်ကျမလည်းညင်းလို့မရလို့ဟန်ဆောင်နေရတာပေါ့ရှင်ကဲပါရှင်လည်းကျမကိုစေးကုမနေနဲ့တော့ကျမယောဂါစေးကုလို့မရတဲ့ယောဂါခင်ရှင်ပြန်တော့ဟင်ပြန်လို့မရဘူးလေဟာကျုပ်ပြန်တော့လို့ရှင်ကျုပ်မြည်ဖို့ဂုံးတိတ်ကကျကိုးတော့မှာပေါ့ကျုပ်ကပြန်လို့မရဘူးကျုပ်ကခင်ဗျားကိုယောဂါကိုကောင်းအောင်ကူရမှာခင်ဗျားအယူပြောက်တဲ့ဒီကျုပ်ကိုကူပေးရမှာဟာကျမလည်းအဲ့အယူကပျောက်သွားပြီဆိုရင်အဲ့တောင်းနဲ့လက်ထပ်ရမှာပေါ့ဟင်ဟုတ်တယ်နော်ဟာကျုပ်လည်းပြန်လို့မရဘူးသူလည်းယူတော့ပျောက်လို့မရအဲ့ဆိုတော့ကွာဟိုဒီတိုင်းပဲစဉ်းနေလိုက်မယ်ကွာနောက်မှပဲဘာဆက်လို့မလဲဆိုစဉ်းစားကြတာပေါ့ကောင်းလားခင်ဗျားလည်းယူနေလိုက်ကျွန်တော်လည်းဆေးလာကူနေလိုက်မယ်နော်ဟုတ်ခင်ဗျာခင်ဗျာကျွန်တော်ကူညီရတယ်ဗျာကျွန်တော်ခင်ဗျာခင်ဗျာကူညီရလို့ထားလိုက်ပါဟုတ်တယ်ပါမဆိုးပါဘူးဟိုတာကောင်ဆွဲလူကြီးနဲ့ကျမနဲ့လုံးဝမပတ်သက်တော့တဲ့အချိန်ဒီကိုရှင်ကူညီရမှာနော်ပြဲမယ်ဒီကောင်ကြီးပြန်လာတော့တော့ငါကြောက်ကောင်းကောင်းပြီးလိုက်ရင်သမားတော်ကြီးတွေတော့ပြန်ကြွလာကြပါဦးဗျာ။ဆရာကြီးတော့ပြန်ရောက်နေပြီလေ။ပြန်ရောက်တော့ကျုပ်ကဘယ်မှမသွားတော့ဘူး။ဆရာကြီးဆေးသွားဖော်တယ်ဆို။ဟုတ်တယ်လေဖိုး။အဖိုးကိုဆေးဖော်ဖို့ဆိုပြီးတော့ဒီဟိုဆေးတွေသွားရှာတယ်လေဖိုးရဲ့။ဟုတ်တယ်လေဖားပဲပြောခိုင်းတာလေဆေးသွားရှာတယ်လွတ်လိုက်ဆို။ဟုတ်အဲဟုတ်တယ်ဟုတ်တယ်။အဲဆေးရှာပြီးပြန်လာတယ်ကဘယ်မှမသွားသေးဘူးလို့အဲ့ဒါပြောတာပါ။
เสียยี่นี่อะไรติดต่อเราไปเปล่าโอ้เขี้ยลุงแกบีบีเสียใจนี่ดีว่าเอาใจนี่ดีว่าย้อนกูเลยจ้ะโน้ตมือลีลีติดตาลายอยู่เสร็จตาเงี้ยเปล่าเด็กเอ้าเด็กติดต่อเราไปเปล่าเสียก็จะไปปีตาไปเปล่าเสียยี่อะไรเสียสามมาเช้าอารมณ์เต้นไปทาร์เรนดูเด้ เอาไปเลยเอาไปเลยเอาไปเลยเฮียเสียยี่ได้จีรุน้ำไปสุดเลยน้าลุยยาไปเลยดูเล่นด้วยลุยยาดีโอ้น้องนี่ลิเสียยี่เป็นบ้ามาเลยจันโอเสียยี่ก็มองไปเป็นบ้าหรอกเนาะโอ้จันโอตัวมีเนี่ยเสียยี่ก็มองว่าติดกูละไม่กัดดาไปเปล่าเสียยี่จันโอตัวก็เปลี่ยวเอาไปเอาไป ไปสาบีไปสาบีไปสาบีเฮ้ยเอ๊ะเอ๊ะกองเลยทำไมเอ๊ะจะได้ละทำไมเราต้องระวังไปสาบีสิ่งนี้คุณอะไรคุณลาสามีเฮ้ย ไม่ตัวอะไรเขาเลยเชื่อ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 
Da
เอ้ยเว้ยมาซื้อถั่วตัวละไปลาไว้ได้มั้ยอ๋อชินดีเนี่ยยังอยากกูอ่ะอืมอยากกูทีเนี้ยอ่ะตะมีซาส่งด้วยต้มหอมมีตาซุนี่ลาได้เนี่ยดิอ๋อถ้าซะละสิอะกูแลตะตามีได้คาจามีตาซุนี่ลาบ่ดีเนี่ยหอดล่ะอ่ะอะเสร็จไม่จ่ออูเลยคุณน่ะเปล่าถ่ามาล่ะตะมีซาส่งด้วยต้มหอมมีตาซุนี่มาลาได้โหลรู้หรอรู้หรอกูเลยยกเลยอ๋อกูละบ้าซะหมด เอาเปียวอยู่เว้ยผมมีดาวซุนเนี่ยลาลามีดาวซุนเนี่ยมาลาชื่อตัวนี้ลาเว้ยลูกกูเลยตุ๊ดๆเว้ยพอยอมอ่ะกูเลยบ่มาเล่นดิโอ้อะคนน่ะชินเนี่ยอืมอมีซ่าเนี่ยกูก็เลยบ่ได้ยินน่ะอ๋อกูอะไรซ้ําเปียซื้อเนี่ยแล้วป่ะเอาถึงมาตัวนี่ ชาติมีซะสงเลยอ่ะทีมอ่ะพอขอมาเลยอ่ะซิซูอีถั่วตัวเลยหึเข้าตาอ่ะสมป้าแล้วถ้าส่วนกองเลียอ่ะกองมาเลียสึกก็รอช่อไล่แล้วกองมาเลียสึกก็ปีเป็ดอศีปีก็อยู่ทิ้งจักมาอืมอะพวกเราไปช่อเปล่านี่มาแล้วไม่ติดอศีไม่ได้ตอกพี่ได้จังพี่ได้จังยีซะทําเลยยีซะทําอีกเนี่ยตอกไม่เข้าได้ตะเกียวเปล่าแล้วหมดสู้สิงถ้ากองเนี่ยแบบเนี่ยนําบ้าตัวเนี่ย ที่ได้เดียวทอดจีไล่ไต่ไม่หมดไต่ไม่เผ็ดหรอกพอรู้ล่ะอืมพอได้หุบไปที่ได้ทานเลยที่ได้ทานหมาออกมาเนาะที่จะยุ้ยบ่หลู่ล่ะกูโลอุบิยกตันๆชอๆตีๆคั้นๆอยู่ยุ้ยแต่บ่หลู่นี่แน่มล่ะที่จะจิ้นนี่ล่ะอืมเนี่ยแม่ว่าแต่ว่านี่ที่จะจิ้บ่อ๋อเราหนีๆเลยอันนี้หมดล่ะอวยหมด อันนี้หมดแต่แม่อันนี้ก็เลยไม่เอาอันนี้ไม่มีอ่ะเออที่จะรู้ล่ะเนี่ยแท้จริงอ่ะเนี่ยที่ที่ท่านนี้ก็มันไม่มีอ่ะตาวมีอยู่เนาะแต่ไม่เอาหรอกจิอืมจริงดิอีไม่มีอ่ะไม่เอาเนาะตัวนี้เราเอาเรามันมีฮ่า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 
ပြောစရာရှိရင်ပြောရမှာပဲပြောရေးဟောဦးလေးရေးအဲ့ဒါတော့ငါအတီးပေါက်ပြောလို့ကွာမင်းအိန္ဒိယကတော့ဗျာမင်းကလေးတယောက်ဆိုတာလူပတ်ဝန်းကျင်မှာအရှက်နဲ့သိခါနဲ့ရက်တည်နေတာဟုတ်ပါရဲ့ဗျာအေးသူ့ဘဝမှာအရှက်ကွဲစရာသိခါကြစရာတွေကြုံလာပြီဆိုရင်တော့သူ့ဘဝတခြားမသွားတော့ပါဟုတ်ပါရဲ့ဦးရေဟိုဒါမှမဟုတ်ဦးကပြောနေတာလေ
ฉันรู้ปัญญาเลยยังหูก้าวหน้าไปเนาะฉันรู้ลูกปัญญาอีโตลูกเลยทำไมอยู่กับตาตาตาพ่อเขาพาเลยกูเลยยังหูอาอ๋อเสียก้าวหน้าไปมันนี่ยาลงอะไรมาลีมองตาแท้ก้าวเนี่ยแต่ตาหน้าดิพี่บีมาลีมองตาแท้ก้าวเนี่ยเองเนี่ยถั่วตัวเขาตุ่มมาลีเอ๋ยโยกเอาวิธีหน้าเรียลียูไปเลยลูกก้าวตัวเขาโดนเลี้ยรอเลยไม่ยูไปเลยเกิดว่ามึงก้าวหูบอกกูเลย เจสุมีไอเดียมาเลยเช่นทำไมคุณจะมาโยกเอาไว้ตั้งแต่ตาบ้าบีสุดหรอโอ้เสกุบุมรู้เราก่อนเนาะอ๋อโอ้จะมาเอาเสกุเลยสิเปล่าจ่าเลยมันตีเนาะทุลีเนี่ยมาจ่อยไปเลยเปล่าไม่รู้เอาไม่รู้ไม่รู้อย่าจังหวะเสด็จมาเนี่ยกูอะเสนาอุตตะพยานเนี่ยได้ฉันลงเนี่ยอย่าเป็นอะไรไม่ใช่โอ้ต้องอ่ะอันเดียวเลย ซาลิลูฉันรู้เรื่องนี้ซาลิลูเอ๋เลี้ยงไปกูตามูฉันรู้ไม่ดีอะไรไอ้พ่อของฉันรู้ภาพเองอยู่ดีแม่เนาะที่โยกับกูเนี่ยบ้านนี้นะมึงนาดีรู้เสียชีวะเช่นเช่นวันไหนจะต้องไปสู้ กูเสียใจไม่รู้ว่าโดนพอเลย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 พอเล
你妈的，我没把别人家丢，把别人招待出来。行。
我没多少，你先啊。哪管的呢？他叫我来弄那个，没弄。我弄的管，没买新走路，新鞋走路，俺新买了个，俺一边来塞新鞋不管，没把别人，俺有多大事呢？把样的管，嗯？就叫他新鞋给啥子？新？哦，我刚买的啦。新鞋啊？我被打工了没洗哦。就都是看来把头来，就都没留下豆腐。 好的话，俺就给啥样了，到了弄那话。我大刚说的讲嘞，我到处都在输了，我第二次干我都在输了呗，没有不知道第二次干过没？郭天龙，找这个看啥呢？真的好一心不听嘛的，龙的龙啊，真来。 加来，加来，加来呢！白天嘛不咋地呢，跑出来了嘛。好呗。哎呀，七楼，七楼，新鲜做的七个为嘛哩呀？没我攀上来的，啊，搬上来的，七楼。啊，你七楼呀，那偏偏呢，没人呢嘛。哎，俺们你出来没？俺们你得出来了没？啊，请家来了呢？哎呀，没呀，干啥药啊？屁没？啊，吃干啥药啊？屁没？没事过来。 啊，没我挨着，把那懒懒猪端不来，是不？好，没讲给嘛，这里来乱瞄你的，被那便宜你。被那人嘛，喵喵，讲给嘛，乱乱呀。今朝现在吃的，都拿来了，真的嘛，今朝都现在吃的都是要流流下来的。他们哭了，把谁了嘛？我们弟弟。老老些，高皮越大不挂。 给，咱们这边就三五个人在吃茶哦，这边也几个人在表现是的。看来也没。好，这边也一两个人在吃不饱。哈，他说什么我们三个也比下来。你三毛瓜，没人拿到三毛瓜。哦，这边呢，电脑没电路，皮皮路里的这里，表示大家的毛大太空了，不要的，不穿嘛，到我们这呀。啊，阿叔，你这是阿姆喏，你妈的，你这是他设备，他没得，不得用，他做啥用的？ 对吧？没得的生活，俺自家不要，我们不晓得的。哎，刘叔的开的多，生意交给的刘哥开的，开的也是的，是吧？交不交的？哎，哎，大家不咯？啊，顾得开咯，一路不撇啊！啊，便利，心里的便利是的太。不是我们俩来撇？没毛。是。对呀，这没路，你也不得呀，吃那个，就收下来。啊。 不如我们先来嘛，宝贝。怎么又那个忙了嘛？伊哩，啊，别的工作乱哩，不成嘞？哦，你们乱嘛，怎么也？哦，怎么哩个？怎么也没也怎么？哈里达个，黑也达。哼，什么什么？今朝都我宝贝。姑娘，我打你怎么？呸，怎么拿了？什么怎么？别。这个咯，怎么都听我个，妈妈不着啥家。
ไม่เป็นไรเชนโฮรุ่งเนี่ยวุ่นนี่จ้าดิอ๋อโฮรุ่งเนี่ยคุณน่ะดูมันดูหรออ่ะอย่างนั้นมันทำไมลุงนี่ลาจ้าอ่ะกูว่ากูยูน่าเชนว่ามันทำไมมาหุบดรออยู่อ่ะเป็นมาดูไม่กวนดิเอ๊ะเอ้าเชนพี่อาจารย์เชนสิปูดาคุณรู้อ่ะพี่อาลุงเชนติดตัวไปสุดหรอกูยูบอกมาปุ๊บตัวจ้าน่าตัวจ้าไม่เลยกูยูเย่เชนเนี่ยกูยูรู้ว่าแต่ลุงมันทำไมลุงใส่เนี่ยนี่ลาเกจ้าอ่ะ อ๋อไอ้สิจูบลูกเปียงลูกยามาเลยเชนเปียงลูกไม่ยามเลยแม่กูยูเอาเปียงมีชิวกูยูเอ็นสแตนซ์สุดเลยพิซซ่าสิเกมเชนเนี่ยกูยูอ่ะมองหน้ามาหูมันตีกว่าไปอีโมชันสุดเลยสิลูกเปียงมาเลยกูยูจะเล่าเปียงหนึ่งมาแล้วเชนเล่าเปียงมากูพิจารณาเปียงดิเปียงไอ้เปียงสิยังลูกอาจจะดูดูกันเปียงอะไรกันเปียงไหมเปียงไหมเชนเอ็นสแตนซ์ลูกคนเลยพิซซ่าสิเกมแต่คู่กูส่งเพื่อจะช้ามากูพิจารณาฮ่า ส่งเพื่อจะเช่าอะไรซะมากูจีกูจีไหมบ้ามาเชื่อใจมาลุงส่งเพื่ออะไรส่งเพื่ออะไรไอ้เรากูเนี่ยคุ้มใจใจแค่เนี่ยชอบตัวอะไรมาน้ากูเลยเชื่อแค่เราไปดอมแล้วกันไปเลยไอ้เราเชื่อส่งเพื่อจะไปฮ่าเชื่อไอ้เราส่งเพื่อจะมาเช่าทำไมเนี่ยเสกุลเปียงไปนะกูเนี่ยเปียงตัวลุงเชื่อเปียงอะไรแล้วกูมาเชื่อกูที่สักงานนี้กูเนี่ยว่ากูซับบุ้งใส่ยาลุงเทน่ะซาเลติงานเนี่ยนิยม เมนต์มีเนี่ยป้องเมนต์มาเพื่อเนี่ยพี่ประตูมาป้องเมนต์ลุกเปลี่ยวเลยฮะปีรูได้มาลูกโอ้สาวงามเมนต์ได้เมนต์มีอะเอาหน้ามาดิเว้ยสาธิงานเนี่ยยาวเลยยาวเมนต์นั้นเนี่ยเมนต์อยู่ปีซ่าจีเนาะมวยซ่านั่นเนี่ยมวยซ่านี่รู้ได้ยังไงตุ้งลงใช่ดีอะรู้ได้ยากปะเนี่ยใช่ใช่ไหมอ๋อไม่เลยฮะใช่โอ้ไปเอาเลยไปเอาเลยไปเอาเลยอ๋อมาได้ไรสาธิงานเนี่ยไปเอาเลยไปเอาเลยไปเอาเลยไม่ใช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 ่โอ
ไปเลยเนี่ยเพื่อนเดี๋ยวมาดูมาหมดแล้วพี่เบี้ยเปล่าเลยพี่เบี้ยโอ้ตัวว่าบ้ามาไม่โดนจ้าวะโอ้ตุ้บีเลี้ยงชีด้วยไอ้แม่มาเบิกกับบาลาเดตุ้บีเลี้ยงเนี่ยโอ้ที่เอตาเนี่ยโอ้ที่มีอาบุสิ่งเป็นไรจ้าอันนี้ยอมมาพิจารณาไปโอ้เจ้าหน้าเจ้าหน้าปังกินแล้วปังกินแล้วทำไมมาเลยดีอ้าว
ตัวบ่ปอกไล่ตีเป็ดตัวบ่ปอกไล่อุ้ยไอ้เราเวลาชิ้นโอ้เสกกูมั้ยกูเปียเอาเวลาชิ้นนี่มาเนเก็บไปแล้วจานแน่ตัวเนี่ยอะเปลี่ยนท่อไปบ่เปียมึงก็ไม่เอาบ่ฮะบ่ต้องจอกมึงเลยเสกกูมั้ยดิเสกกูมั้ยดิอย่าน้ําเลยบ่ล่ะเวลาชิ้นโอ้ไอ้งวยชาไปเสกกูบ่เปียไปเอาน้องไอ้งวยชาไปเสกกูมั้ยหอบเด้ครับเค้าไม่เอาไปงวยชาลงไม่เอาไล่นี่มาช้อกามาดูเด้กูตายเนี่ยแหละไม่ชูเลยโอเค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 
ကျောင်းသူမကြိုက်တဲ့သူနဲ့အံငယ်တို့ကအတင်းကျပ်စီစဉ်နေတယ်သူတို့ဒီလိုယောဂမျိုးတစ်မျိုးမျိုးတစ်ခုတစ်ခုထပ်ပြီးဖြစ်နေပါတယ်အဲ့တော့အဲ့လိုယောဂမျိုးတစ်လုံးမဖြစ်စေချင်ရင်အံငယ်တို့ကသူ့ရဲ့နေမှာသူရှိတယ်ဆိုတာမေးတယ်မေးပြီးစီစဉ်ပေးလိုက်လို့ရှိရင်သူတို့ယောဂမျိုးတော့ဖြစ်တော့မှာ အငယ်တို့ကတင်းကျပ်စီစဉ်နေတယ်သူတို့ဒီလိုယောဂမျိုးတစ်မျိုးမျိုးတစ်ခုတစ်ခုထပ်ပြီးဖြစ်နေတယ်အဲ့တော့အဲ့လိုယောဂမျိုးတစ်လုံးမဖြစ်စေချင်ရင်အငယ်တို့ကသူ့ရဲ့နေမှာမတူရှိတယ်ဆိုတော့မေးပါမေးပြီးစီစဉ်ပေးလိုက်လို့ရှိရင်သူဒီလိုယောဂမျိုးတော့ဖြစ်တော့ပါဟောခမရလေးဟုတ်ဟမ်ဗာလေဒီက အင်းကနေပြီးတော့ယောက်ျားထပ်ပေးစားလို့ယောဂဖြစ်လာကြရင်ရှင်လေကဲပါယောဂလည်းပြောဟုတ်ပါဘူးကိုနဲ့တွေ့ကြလို့အကိုအကိုဆိုတာဥပန္နကောက်ကိုပြောတာဟာဥပန္နကောက်ကိုမင်းမှာတော့ဘာရှိလာလို့မင်းမှာပေါ့အကိုဆိုတာဟိုကိုကမုံကိုပြောတာခမုံကိုဟုတ်အေးဟာဒီကောက်အောင်ကြောင်းပြောရမှာစိတ်မကောင်းစရာပဲဟင်ဒီကောက်မှာကုရနတ်တိစေးမရှိတဲ့ယောဂကြီးတခုဖြစ်နေတယ်ဟာကုရနတ်တိစေးမရှိတဲ့ယောဂဆိုတော
อ้าวนี่เลยสุราไปเช่นมาเก่าเลยสุราไอ้โยกาพี่นี่เลยฮะตัวก็แบบช่วงนั้นด้วยจังเลยไอ้นี่มาสิไรฮะไม่ใช่ไม่ใช่ไอ้โยกาพี่พี่เลยอะสิ่งที่จีเจจ้าบีตะกุรอลิลิซินคริสต์ทั่วว่ะไปเช่นอะไรตัวตัวลูกไปเอาลูกไปบ้านนี่มาไม่ได้บ่าวฮะงาบุตรไล่ชามลูกสิ่งที่เราดอกเชนจะมาลูกตัวสกอร์เรียมีให้เจ้าจังเลยอะไรปลุกลูกมาเลยปลุกลูกมาเลยเบี้ยวบ่าวปลุกลูกมาเลยตัวตัวอย่างชามายามาบ่ ก็ยกกระโดดสู้เลยฮะตู้แต่กูลองตู้เปลี่ยนมีเชียนชาหน่อยเลยพี่เอาไปเอาไอ้ดอกไอ้ดอกงาหูยีบ่ท่านน่ะตัวชาไหมฮะเราไปยีแค่ไหนตัวจีไหมฮะเราไปยีหัวมาตัวจังเลยนี่ยังมาเลยมึงก็มาแล้วเนี่ยมึงจีมึงทำชีไอ้ดอกเชียบมาชาเอามาเลยโอ้เชียจ้าดอกตู้เนี่ยตัวเด็ดเนี่ยเลยไล่ชาบ่ฮะโอ้เลี้ยงเลี้ยงยาเนี่ยปั้นจ้าปั้นจ้าไอ้มาตัวชาอ๋ออ่ะสุดเชียนตัวชาเลยฮะเนี่ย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  แกเล่างาชาลูกด้วยล่ะเนี่ยนี่ชิวงาขอลาแกมั้ยนี่ปัญญาเนี่ยไปสอนนี่เอ้นี่ชาลูกด้วยไปสู่เนี่ยงาชิวขอมาเนี่ยเนาะนี่แม้ไปไล่เด้อเนาะกูเอ๊ะ
ก็รู้มาเช่นรู้ดีเช่นรู้ยากละอ๋อปีนี้อะไรเช่นเนี่ยกูไม่ตื่นเลยเนี่ยอะไรเลยกูเอ็มมาไม่ใช่อู้สุกเลยที่แม่เช่นสุดเช่นที่ดาวเลยรู้เลยก็ที่นู่นอ่ะเดียวเลยกูมาเลยกูอยากนั่งที่เต็มที่เลยค่ะเช่นเดียวกันเขาเด้อกูก็ขันซานเนี่ยยากละสิกูรู้ไม่เอากูว่าตายากอะไรเปล่ากูไหนนะยากอะไรกูบดูมาเปล่ากูไหนมาเนี่ย เชียงกูไปเนี่ยเนี่ยส่วนยังเชียงไปยังไงมาตีด้วยตีอะไรบ่กูเที่ยวมาก็ไม่เปียบีด้ากูมาเลยเอาหน้าเทมาเอาเนี่ยยกันเนี่ยเลยไปเทมาเข้าเนี่ยยกันเช่นนี้ไอ้เด้อที่ไปเที่ยวเข้าเดียวกันเอ้ยยังกูเอาเปียบีเจ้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 าเปียบี
ไม่ได้ยอกาเลยเชี่ยเปียงกูไปไหนเนี่ยหายอมสุดเชี่ยกูไปไหนเนี่ยกูไปไหนล่ะกูไปไหนน่ะบ่แค่สักกูแค่สิเชี่ยมีเรื่องเนี่ยเดี๋ยวจะสักจีเดี๋ยวจีเนาะเดี๋ยวจะมีเอาจีเนาะเดี๋ยวจะมีอะไรมาโยกาเปียงมีไหมล่ะไม่มีอืม เดี๋ยวมันมีอ่ะดูชอบมีอย่างดีเลยโอ้กูอ่ะเว้ยมึงอ่ะนี่มันมีอ่ะอาจจะมันมีอะไรดูดิมันมีอย่างจีเนาะมีอ่ะดูทัดดูมีอ่ะดูทัดดูเนี่ยเนาะมีอ่ะดูทัดดูอ๋อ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 